ဒီနေ့တက္ကူရဲ့ပူလာ2009ခုနောင်တော်မျိုးမှန်ကြောင်းတိုင်း၌သင်္ကြန်ပူဇာဒီပရိသတ်တော်ဘတ်တင်နံတရားတော်များသူတရားတော်များကိုမတင်ပြမီမြတ်စွာဘုရားရှင်ကနမောတတ္တသုံးရင်ဖြင့်ဤများပြပြကြတော့ကြရအောင်နမောတတ္တဘဂဝါဘောအရဟတောသမ္မာသမုဒိယသစ္စာကနာလောဘရဲ့အရေးအသွေးနှစ်ချက်ပြောခဲ့ပါတယ်။နံပါတ်1ချက်ကမယောင်ရဲနိုင်ခြင်းမယောင်ရဲနိုင်ခြင်းဆိုတဲ့သွန်ရည်တ္တိရှိတယ်။နောက်တစ်ချက်ကအရင်မြစ်ဆိုတဲ့သွန်ရည်တ္တိဘယ်နှချက်လဲ။နှစ်ချက်ပါဗျာ။နှစ်ချက်ပြီးသွားပြီ။မယောင်ရဲနိုင်မှုဆိုတဲ့သွန်ရည်တ္တိရဲ့အရင်မြစ်ဆိုတဲ့သွန်ရည်တ္တိ။အဲဒီနေ့တော့နောက်တစ်နှစ်ချက်နောက်တဲ့နှစ်ချက်ကဘာလဲဆိုရင်နံပါတ်3နေအပြင်ပါဠိလိုတန်ရောကတ္တာတဲ့မြန်မာလိုအပြင်တော့ဖွေးပိုက်ခြင်းပေါ့ပိမ့်ပိုက်ခြင်းပိမ့်ပိုက်ခြင်းဆိုတဲ့သွန်ရည်တ္တိလည်းရှိပါတယ်တဲ့သမုဒယသစ္စာတဏှာလောဘရဲ့သွန်ရည်တ္တိဟာနံပါတ်3နေအပြင်ပိမ့်ပိုက်ခြင်းပါဠိလိုတန်ရောကတ္တာမြန်မာလိုဘာသာပြန်ရင်တော့ဖွေးပိုက်ခြင်းလို့လည်းဘာသာပြန်လို့ရပါတယ်နောက်တစ်ခါနယောဂဆိုတော့ရှင်စနောင်ဖွဲ့ခြင်းလို့လည်းဘာသာပြန်လို့ရ။လိမ့်ပိုက်ခြင်းလို့လည်းပဲအဓိပ္ပာယ်ယူဆလို့ရ။အဲတော့ဒုသဘောတရားကိုအဓိပ္ပာယ်ပေါ်လည်အောင်ဆိုရင်မိဘသာသမီတယောက်ကိုသူသာသမီလေးကိုရှင်ဘက်ထဲမှာရှင်ထဲမှာပို့ထားတယ်ဆိုကြပါစို့။သဘောအချင်းကြည့်ရင်မိဘကြီးသူ့ရဲ့သာသမီကိုဖွေးပိုက်ထားတယ်။ဘယ်လိုပြောမလဲ။ဖွေးပိုက်တယ်။ပွေဖက်ထားတယ်၊သိမ့်ပိုက်ထားတယ်အတူတူပဲ။အဲဒီလိုပွေဖက်ထားတယ်၊သိမ့်ပိုက်ထားတယ်၊တွေးပိုက်ထားတယ်တဲ့။ဒါဆိုလို့ရှိရင်သူ့ရှင်တွေကသူ့လက်နဲ့ပွေဖက်ထားတဲ့ကလေးလေးကလုံးလုံးချာချာဖြစ်မယ်ဆိုရင်တွေးပိုက်ထားတဲ့ဖက်ထားတဲ့မိခင်ဟာလည်းပဲလှုပ်ရှားမလားမလှုပ်ရှားဘူးလား။လှုပ်ရှားပါဗျာ။လှုပ်ရှားလိမ့်မယ်တဲ့။တွေးပိုက်ထားတဲ့ပွေဖက်ထားတဲ့ဆိုရင်ထိုးထွေးပိုက်ထားတဲ့အရာဝေးဖက်ထားတဲ့အရာကတုံလုံးလာပြီဆိုရင်ထွေးပိုက်တဲ့ပုံကိုဝေးဖက်တဲ့ပုံကိုလည်းပဲတုံလုံးတာပဲတဲ့အဲ့ဒါသမှုရိယတစ္ဆာတဏှာလောဘဆိုတဲ့မိမိတို့တဏ္ဍမှာသမှုရိယတစ္ဆာတဏှာလောဘဆိုတဲ့သဘောတရားအစဉ်အချင်းကိန်းအောင်မိရှိနေတယ်ဆိုရင်မိမိဘဝနဲ့စက်ဆိုင်နဲ့အရာဝတ္ထုတွေမှန်သမျှကိုသူဟာထွေးပိုက်လိုက်တာပဲတဲ့လိမ့်ပိုက်တယ်ပွေးဖက်ထားတယ်တဲ့ဥပမာအပြင်ခုနပြောတဲ့ဥပမာအတိုင်းပဲမိမိတို့မှာသားရီသမီးတွေရှိသလားလို့မေးရင်ရှိမိမိတို့ဘဝထဲမှာသားသမီးဆိုတာရှိပြည်စည်းဥစ္စာတွေရှိသလားလို့မေးရင်လည်းရှိနောက်မိမိခန္ဓာကိုယ်ရှိသလားလို့မေးရင်လည်းရှိအဲ့ဒါကိုမိမိတို့ကတဏှာလောဘသမုဒိယသစ္စာအနေအချင်းလိမ့်ပိုက်ထားတယ်မိမိခန္ဓာကိုယ်လည်းနေတဲ့သဘောကြစရာအနေနဲ့သိမ့်ပိုက်တာ။သာသမီတွေကိုလည်းနေတဲ့သဘောကြစရာအနေနဲ့သိမ့်ပိုက်တာ။နောက်တစ်ခါမိမိတို့အိမ်ပစ္စည်းအရာဝတ္ထုစိုက်ရှိတွေကိုလည်းပဲနေတဲ့သဘောကြစရာအနေနဲ့အကုန်လုံးသိမ့်ပိုက်တာ။သိမ့်ပိုက်ထားတာရဲ့၊ထွေးပိုက်ထားတာရဲ့၊ကိုယ်ဖက်ထားတာရဲ့အကုန်အတူတူကြီးပဲ။သဘောတရားပိုင်းဆိုင်ရာအတူတူပဲ။အဲဒီတော့အဲ့လိုသိမ့်ပိုက်ထားတဲ့သဘောတရား၊တွေးပိုက်ထားတဲ့သဘောတရား၊ပွေးဖက်ထားတဲ့သဘောတရားကြောင့်ထိုးထိုးရာဝတ္ထုတွေတုံလုံးပြီဆိုရင်မိမိတို့တုံလုံးမလားမတုံလုံးဘူးလား။တုံလုံးပါဗျာ။တုံလုံးတယ်။ဘုမသာသမီရှိရင်သာသမီကိုမိမိတို့ကတဏှာလောဘသမှုရိယတစ္ဆာဖြင့်သမှုရိယတစ္ဆာရဲ့စွန့်ရည်တတ္တိဖြင့်သာသမီကိုနေတဲ့သဘောကြတဲ့အနေနဲ့သိမ့်ပိုက်ထားသောကြောင့်တွေးပိုက်ထားသောကြောင့်ပွေးဖက်ထားသောကြောင့်သာသမီးကကောင်းကိုက်ပိုင်းနာကိုပူချောင်းဆိုးဖြစ်လာရင်သူကဖောက်ပြန်လာရင်မိမိလည်းပဲတုံလုံးတာပဲတဲ့တုံလုံးသလားမတုံလုံးဘူးလားမှန်ပါပါဗျာတုံလုံးတယ်ဘဝနဲ့စက်သမျှမိမိတို့ဘဝနဲ့စက်သမျှအကုန်လုံးကိုမိမိတို့ရင်ထဲမှာသမှုရိယတစ္ဆာတဏှာလောဘရှိနေသမျှအကုန်လုံးကိုလိုက်ပြီးသိမ့်ပိုက်
အကုန်လုံးကိုလိုက်ပြီးဖွေးပိုက်တယ်အကုန်လုံးကိုလိုက်ပြီးပွေးဖက်ထားတယ်အဲဒီတော့ထိုးထိုးရာဝတ္ထုတွေမိမိတို့ဘဝနဲ့စသမျှရာဝတ္ထုတွေဒဇုံတရားဖြစ်လာပြီးတုံလုံးလာပြီးဆိုရင်မိမိတို့လည်းပဲတုံလုံးတာခုအိမ်မှာခြံစည်းရိုးတို့ဘာလို့စသည်မှာအပင်လေးတွေဘာလေးတွေစိုက်သလားမစိုက်ဘူးလားစိုက်ပါဘူးစိုက်တယ်စိုက်တော့မိမိရင်ထဲကသမှုတရားတစ္ဆာတဏှာလောဘရှိတော့ထိုးပင်လေးကိုနေ့သက်သဘောကျစရာအနေနဲ့ငါခြံစည်းရိုးကအပင်ပဲလို့သိမ့်ပိုက်ထားတယ်ပွေးပိုက်ထားတယ်ပွေးဖက်ထားတယ်အဲ့ဒီအပင်လေးကိုလူတယောက်ကဓာတ်နဲ့လာခုတ်မယ်ဆိုရင်မိမိတုံလုံးမလားမတုံလုံးလားတုံလုံးတယ်သဘောမကျဘူးမကျေနပ်ဘူးအခုတ်ခါတာအတစ်ပင်တုံလုံးတာဘယ်လိုလဲမိမိတုံလုံးဘာဖြစ်လို့ဒီလိုတုံလုံးလဲဆိုရင်ထိုးပင်လေးကိုမိမိတို့ကခုနပြောတဲ့သမှုရိယတစ္ဆာတဏှာလောဘနဲ့သိမ့်ပိုက်ထားလို့တဲ့သမှုရိယတစ္ဆာတဏှာလောဘရဲ့စွန့်ရည်တတ္တိဖြင့်ပါလုတ်ထားတယ်လေသိမ့်ပိုက်တာဒါငါခြံစည်းရိုးကအပင်ပဲဒီပင်လေးကိုလူတယောက်ကလာပြီးဆိတ်သွားမယ်ချိုးသွားမယ်ဖဲ့သွားမယ်ဆိုရင်မိမိတို့သဘောကျပါမလားမကျဘူးကိုသစ်ပင်လေးလုံလုံချာချာဖြစ်သွားတယ်နဲ့မိမိရင်ထဲမှာလည်းတုံလုံတာပဲတဲ့တုံလုံမလားမတုံလုံလားမှန်ပါပါဘလူရဲ့တတိလဲဆိုရင်သမှုရိယတစ္ဆာတဏှာလောဘရဲ့တတိသူကဘာလုပ်လို့လဲတဲ့ထိုရာဝတ္ထုပေါ်မှာသူကသွားပြီးနေတဲ့သဘောကျစရာအနေနဲ့သိမ့်ပိုက်ထားလို့သိမ့်ပိုက်ထားတာပုဂ္ဂိုလ်တ attva မဟုတ်ဘူးငါကသွားသဘောကျထားတာမဟုတ်ဘူးဘယ်ရာကသွားပြီးသဘောကျထားတာလဲသမှုရိယသစ္စာတဏှာလောဘသူ့ရဲ့စွန့်ရည်တတ္တိကသွားပြီးသိမ့်ပိုက်ထားတာဘုရားရဟန္တာတို့ရဲ့တဏှာမှာအဲ့လိုသမှုရိယသစ္စာတဏှာလောဘစွန့်ရည်တတ္တိမရှိတော့သူ့ဘောသူတို့ဘဝနဲ့စတ်သမျှရာဝတ္ထုတွေရောထုံမောက်ကုန်ဘလောက်ဖြစ်ဖြစ်သူတို့တုံလို့ပါမလားမတုံလို့ဘူးတဲ့နေတိတတသလိတံနဲ့နေတိတတမိထားရင်သလိတံလုတ်တယ်တဲ့အာနေတိတတအသလိတံမမီရင်မလုတ်ဘူးတဲ့ဒါကြောင့်ဟိုကလေးဆိုကြည့်နမူနာပေါ့ဥပမာတိတုံမီသူတုံလို့မူတုံလို့မူမီသူတွတ်တွက်ခါမမီတိကြသို့သူအားလောက်ချာမရှိပါလောက်ချာမရှိပါတိတုံမိသူတိတုံမိသူတုံးလုံးမူတုံးလုံးမူမိသူွတ်ွတ်ခါမိသူွတ်ွတ်ခါမမိတိကြမမိတိကြသို့သူအားလောက်ချာမရှိပါလောက်ချာမရှိပါခုနာတွေးပိုက်ထားတယ်ပွေးဖွဲ့ထားတယ်တိမ့်ပိုက်ထားတာနဲ့မိထားတာအတူတူပါပဲတဲ့သဘောတရားအပြင်အတူတူကြီးပဲတို့ရာဝတ္ထုပေါ်မှာမိမိတို့ကမိထားတယ်ဆိုရင်တို့မိမိမိထားတဲ့ရာဝတ္ထုတုံလို့ရင်မိမိတို့လည်းလောက်တာပဲတဲ့အခုဆိုလိုက်တဲ့လင်္ကာလေးရဥမာဖြင့်တိတုံကြီးတုံပေါ့တိတုံကြီးတုံတိတုံကြီးတုံမှလူတယောက်ကကြောနဲ့သွားမိပုံစံပေါ်အောင်ကြည့်သွားမိတော့တိတုံကြီးကအကြောင်းတစုံတရာကြောင့်လှုပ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 ်ဖြစ်လာရင်မိတဲ့လူရောမလှုပ်လားလှုပ်တယ်ဘာဖြစ်လို့လဲမိထားလို့အဲ့ဒီမိထားတဲ့စွန့်ရည်တတ္တိပြီဘာသဘောတရားလဲလို့မေးရင်သမှုရိယတစ္ဆာတဏှာလောဘရဲ့သဘောတရားဘာပဲတဲ့အဲ့ဒီဥပမာအတိုင်းမှတ်တယ်အဲ့တော့မိမိတို့ကသာသမီမှာမိမိတို့သွားမိတာလေငါသာငါသမီသဘောကျတရားအနေနဲ့မိသလားမမိဘူးလားမိတယ်မိလိုက်တဲ့အခါကျတော့သာသမီရဟိုမှာခေါင်းကိုက်ပိုင်နာချောင်းဆိုးရင်ကျအဲ့ဒီလိုတွေပြစ်လာပြီဆိုရင်သာသမီရတုံလုံးဖောက်ပြန်ရင်မိမိတို့လည်းပဲပါဖြစ်လေတုံလုံးဖောက်ပြန်ဘာကြောင့်လဲတဲ့မိသားလို့ဘလူရဲ့စွမ်းရဲ့တတ္တိလဲသမှုရိယတစ္ဆာတဏှာလောဘသိမ့်ပိုက်ထားတယ်တွေးပိုက်ထားတယ်ပွေဖက်ထားတယ်မိသားတယ်အတူတူကြီးပဲဖက်ထားတယ်အတူတူပါပဲတဲ့ဒါရင်မဲလားဆိုတော့မဟုတ်ဘူးပစ္စည်းဝတ္ထုရာဝတ္ထုတွေအားလုံးပေါ်လည်းပဲမိမိတို့အားလုံးလိုက်မိထားတာအိမ်ရောလည်းပဲငါအိမ်နေတဲ့သဘောကျစရာအနေနဲ့မိသလားမမိဘူးလားမိတယ်ဘောလုံးမိမိတို့ခန္ဓာကိုယ်ကြီးလည်းပဲငါခန္ဓာကိုယ်ကြီးဆိုပြီးနေတဲ့သဘောကျစရာတဏှာလောဘစွန့်ရင်တတ္တိအပြင်မှီထားတယ်။သိမ့်ပိုက်ထားတယ်ပွေပက်ထားတယ်။အဲဒီတော့မိမိတို့ခန္ဓာကိုယ်ကြီးကတစုံတရာသောအကြောင်းကြောင့်ဖောက်ပြန်လာပြီဆိုရင်စိတ်တရားမတုံလို့ဘူးလား။မတုံပါဘူး။တုံလို့တယ်။ဘလူရဲ့စွန့်ရင်တတ္တိလဲ။သမှုရိယသစ္စာတဏှာလောဘရဲ့စွန့်ရင်တတ္တိတဲ့။ဟာငါစိတ်ကဖြစ်တာမဟုတ်ပါဘူးတဲ့။ငါစိတ်ကဒီလိုတုံလို့မှုဖြစ်ခြင်းဟာမိမိစိတ်ကတုံလုံးမှုဖြစ်ခြင်းဟာငါမလို့ဖြစ်တာမဟုတ်ပါဘူးတဲ့ဘလူရဲ့စွမ်းရည်တတ္တိကြောင့်လဲတဏှာလောဘသမှုရိယတစ္ဆာတဏှာလောဘရဲ့စွမ်းရည်တတ္တိသူစွမ်းရည်တတ္တိကမိမိတို့ရင်ထဲမှာရှိနေမိမိတို့ရဲ့စိတ်မှာကပ်မိပြီးတော့စိတ်ကိုချေလဲနေတယ်စိတ်ကိုချေလဲနေတော့ထိုးသမှုရိယတစ္ဆာတဏှာလောဘလေးမပယ်ရသေးသမျှမိမိတို့ဒီကခုနဘဝနဲ့စသမျှအကုန်လုံးသိမ့်ပိုက်
သွေးပိုက်ထားတယ်ပုပ်ပဲထားတယ်မိထားတယ်မိထားတော့ခုနကဥပမာအတိုင်းပဲတစ်တုံးကြီးမိတစ်တုံးကြီးလောက်ရင်မိမိတို့လည်းလောက်တာပဲခုနခြံစည်းဝါတစ်ပင်လေးမိမိရတဏ္ဍလောဘနဲ့သွားမိထားတဲ့အခါကျတော့တစ်ပင်လေးလူများဒါနဲ့လာခုတ်ကိုယ်လည်းခုတ်ခံရတော့တာပဲတဲ့သိတယ်မှာအခုတ်မခံအောင်လားခုတ်ခံမမိတီးကြထိုသူကလောက်ချာမရှိပါတဲ့တစ်တုံးကြီးခက်ကင်းကင်းနေပါတယ်တဲ့တစ်တုံးတခြားလူတခြားပေါ့တစ်တုံးဘလောက်လှုပ်လို့အဲ့ဒီလိုမမီပဲနေလို့ရှိရင်မိမိကလှုပ်ပါမလားဆိုရင်ဘိုလ်လူလှုပ်မလားဆိုတော့မလှုပ်ဘူးတဲ့မြမတကောမှာရှိပါတယ်ကိုပေါင်းစိတ်ခွာရှိတယ်မလားရှိပါဗျာကိုကတော့ပေါင်းနေကြတယ်သွားတူစားတူနေတူစိတ်ကြတော့ခွာတယ်အဲ့ဒီသဘောတရားအတိုင်းပဲကိုပေါင်းစိတ်ခွာဆိုတော့ပေါင်းတင်းနေတယ်စိတ်ကတော့သူ့မှာဗေဒမှုနော်ပေါင်းနေဆက်ဆံမှုစိတ်အားဖြင့်တော့ကင်းနေတယ်ကင်းတဲ့အခါကျတော့ဘောပုဂ္ဂိုလ်ဟာဒုစုံတရားဖြစ်ပြီဆိုရင်မိမိတို့ဘာမှမဖြစ်ကိုယ်ရောစိတ်ရောနိမ့်ကကရောပြီးပေါင်းထားမယ်ဆိုရင်ဒုစုံတရားဒုက္ခရောက်လာပြီဆိုရင်မိမိပေါင်းထားတဲ့ပုဂ္ဂိုလ်ဒုက္ခရောက်လာရင်စိတ်ထဲကဘူပန်ဆိုရင်လောကကြီးရောက်လာတာပဲတဲ့အဲဒီတော့သွားမိလို့ရှိရင်သူမိတဲ့ရာဟုတုကပေါင်းပြန်ပြည့်စည်တဲ့အခါတုံလို့မလားမတုံလို့ဘူးလားတုံလို့မယ်တဲ့ဒါဘလူရဲ့သွမ်းရည်တတ္တိလေတဲ့အဲဒီလိုသွားမိတတ်တဲ့သွားပွေဖက်တဲ့သွားသိမ့်ပိုက်တာဘလူရဲ့သွမ်းရည်တတ္တိလေသမုဒိယသစ္စာတဏှာလောဘရဲ့သွမ်းရည်တတ္တိအဲ့ဒါရှိနေသမျှမိမိတို့ကမိနေပါလေကိုယ်မှာပြည့်စည်ရာဝတ္ထုဘဝနဲ့စသမျှရာဝတ္ထုတွေအများကြီးရှိတယ်ရှိသလားမရှိဘူးလားရှိတယ်ဩရိအိမ်နေနောက်ခုအဝတ်ထဲမိမိဝတ်စားတာတွေမိမိခန္ဓာကိုယ်ခေါင်းခါသပင်ခြေလက်မရှိဘူးလားရှိတယ်ဘုရားမျက်စီလေးမျက်စီအဖြူရအနေနဲ့နေလာရင်မျက်စီလေးနေလာရင်မိမိကတဏှာလောဘရှိနေတဲ့ပုဂ္ဂိုလ်သမုဒိယသစ္စာမပယ်ရသေးတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်မျက်စီနေရင်ဒုက္ခပါပဲဒုက္ခပါပဲဆိုပြီးတော့မိမိတို့စိတ်ထဲကပူပန်လာပြီပူမလားမပူဘူးလားပူပါပါမျက်စီဆိုတာကရုပ်တရားပဲကံစိတ်ဝိတုဟာရအကြောင်းတရား၄ပါးကြောင့်သူဖောက်ပြန်ပါပဲအပူများလာလို့ရှိရင်မျက်စီကညီတက်လာမယ်ရဲတက်လာမယ်သူတဘာဝလျောက်သူကသူဖောက်ပြန်တာအဘူရေးဆန့်ကျင်လို့ဖောက်ပြန်တာမိမိတို့ကမျက်စိပေါ်မှာငါအနေနဲ့သွားမှီထားတယ်ခုနတဏှာလောဘသမုဒိယသစ္စာအနေနဲ့သွားမှီထားတော့သိမ့်ပိုက်ထားတော့မျက်စိကိုငါပဲပုဂ္ဂိုလ်တ attva ပဲငါပိုင်ငါဆိုင်ပဲလို့အဲ့လိုသွားသိမ့်ပိုက်ထားတော့မျက်စိကဖောက်ပြန်ရင်မိမိတို့လည်းမိမိတို့စိတ်ရလည်းဘာဖြစ်မလဲတုံလောက်တာပဲမတုံလောက်ဘူးလားတုံလောက်တယ်ငါပြင်ဒုက္ခရောက်အစီတည်းရဲ့ငါမျက်စိတော့ကောင်းမှကောင်းမှမလားမသိဘူးအဲ့လိုတုံလို့ကြလားမတုံလို့လဲဘလူရဲ့စွမ်းရည်တတ္တိလေသမုဒိယသစ္စာတဏှာလောဘရဲ့စွမ်းရည်တတ္တိသမုဒိယသစ္စာတဏှာလောဘတော်တော်ကြောက်ဖို့ကောင်းတယ်ဘဝမှာကြောက်စရာကောင်းဆုံးတရားဆိုရင်အဲ့ဒီမူလအရင်းမြစ်နှစ်ခုပဲအဝိဇ္ဇာနဲ့တဏှာဒုက္ခကိုမသိတဲ့သဘောတရားအဝိဇ္ဇာအခုတဏှာလောဘသမုဒိယကိုမသိတဲ့သဘောတရားအဝိဇ္ဇာဒုက္ခကိုလည်းသူမသိဘူးမသိအောင်ဖုံးထားတယ်တဏှာလောဘရဲ့အပြစ်ကြီးဘုံသွားဖို့လည်းမသိအောင်ဖုံးထားတယ်ဘယ်သူလက်ချက်လဲအဝိဇ္ဇာမသိမသိတော့တဏှာလောဘတွေဖြစ်တယ်သမုဒိယတစ္ဆာတွေဖြစ်တယ်ဒုက္ခတွေရောက်လာနံပါတ်1သွားတာမသိမှုမသိမှုတစ်ခုလည်းလားမသိမှုတစ်ခုလည်းမဟုတ်ဘူးတဲ့မသိမှုကတော့ဘာမှမိမိကိုမနှိမ့်သက်နိုင်ပါဘူးတကယ်နှိမ့်သက်သွားမှကသမုဒိယတစ္ဆာတဏှာလောဘသွန်ရတ္တိအပြင်မတိမှုနဲ့ပူပေါင်းပြီးဖြစ်ပေါ်နေတဲ့သမုဒိယသစ္စာတဏှာလောဘမယောင်ရဲနိုင်ခြင်းဆိုတဲ့သဘောတရားမူလယင်းမြေဆိုတဲ့သဘောတရားအခုတခါကြတော့သိမ့်ပိုက်ခြင်းတွေးပိုက်ခြင်းဆိုတဲ့သဘောတရားအဲ့ဒီသဘောတရားဟာနောက်ထပ်မူလယင်းမြေတစ်ခုပဲတဲ့ကြောက်စရာအကောင်းဆုံးတရားကြီးတစ်ခုပဲတဲ့ဒါအောင်မလို့ပရိစ္ဆသမုပ္ပါဆက်ဝိုင်းမှာအဓိကကောင်းကျိုးအားဖြင့်မူလအနေနဲ့ဘယ်နှခုပြလဲနှစ်ခုမူလနှစ်ဖြာတဲ့မူလနှစ်ဖြာပါနဲ့ပါလဲအဝိဇ္ဇာနဲ့တဏှာတဏှာရဲ့စွမ်းရည်တတ္တိရေအဲတဏှာသမုဒိယသစ္စာရဲ့စွမ်းရည်တတ္တိရေအခုဒီသေးသေးချာပြောနေပြောနေတော့အဲ့ဒါကိုသဘောပေါက်အောင်မိမိတို့ဒီမှာရှင်ရှင်ရှားရှားကြီးရှိနေတာရှိနေတယ်မယောင်ရဲနိုင်တဲ့သဘောတရားရှိသလားမရှိဘူးလားရှိတယ်မူလယင်းမြစ်သဘောဖြစ်တဲ့သဘောတရားရှိတာမနေ့ကတဏှာမူလက၉ချက်ကိုကျမအဓိကကြတဲ့၆ချက်ပြောခဲ့ပြီးပြီ။သူကနေလှည့်ပြီးခိုင်းနေတာ။ပစ္စည်းဥစ္စာတွေရှားတယ်၊ဘာလို့ရှားလဲ။လူကျင်လို့ရှား။တဏှာရင်းခံ။လူကျင်တော့ရှားတယ်။တဏ္ဏပရိစ္ဆပရိယေတဏ။လူကျင်မှုကိုအကြောင်းပြုရရှားတယ်။ရှားတော့မရဘူးလား။
ပရိယေသနာပရိစ္ဆာလာဘောတဲ့ဆရာတော်ရရတဲ့လာဘစရာလာဘရတော့ဘာလုပ်လဲသုံးဖြတ်ချက်ချတယ်လာဘံပရိစ္ဆာဝိနိဿယောငါးပိုင်းပဲသုံးဖြတ်ချက်ချသုံးဖြတ်ချက်ချတော့ကျင်းထန်တဲ့ဇွလန်းမှုတွေဖြစ်ပေါ်လာဝိနိဿယံပရိစ္ဆာဆန္ဒရာကောကျင်းထန်တဲ့ဇွလန်းမှုတွေဖြစ်လာငါးငါးပိုင်းငါးဆိုင်ပဲကွာဆိုပြီးတော့စိတ်ထဲမှာမလွတ်နိုင်မစွန့်နိုင်အဲ့လိုဖြစ်လာပြီဆိုရင်ဆန္ဒရာကံပရိစ္ဆာမြစ်တိရောတဲ့ဝန်တော်ွားပြီဖွဲ့တော့မယ်တိန်းတော့မယ်လူတစ်ပါးနဲ့မဆက်ဆံစီခြင်းတော့ဘူးလူတစ်ပါးမြင်မှကြည့်မှတော့မှမကြိုက်တော့ဘူးတွေ့ွားမှအောင်စိုးရိမ်လာပြီမြစ်စရိယဝန်တော်ရဲ့ခေါ်တယ်ဝန်တော်မှုဖြစ်လာတဲ့နေ့တစ်ပြိုင်တည်းနောက်ကမြစ်စရိယပရိစ္ဆာအားရခေါ်တဲ့ဒုဒ္ဒါလက်နဲ့တွေကင်ကြီးစောက်လာမတိနဲ့ကြည့်ရင်ခုတ်ပါပဲတတ်ပါပဲဖြတ်ပါပဲထိုးပါပဲကြိတ်ပါပဲအဲ့ဒါရာဝတ္ထုအားလုံးပညာရအားလုံးပြီးစေဥစ္စာအားလုံးဘုံပကဒနာအားလုံးဒနာမူလကအနေနဲ့လဲတာကြီးပဲတဲ့ဒနာမူလကပါဠိလိုမြန်မာလိုဒနာအရင်းခံပြီးတော့ဘာဖြစ်သွားတာလဲသွားတာကြီးပဲအဲဒီတော့ဒနာရဲ့ရည်သွေးဟာကြောက်စရာကောင်းသလားမကောင်းဘူးလားမကောင်းပါဘူးကောင်းတယ်အဲဒီဒနာရဲ့ရည်သွေးကိုမသိမမြင်တာကအဝိဇ္ဇာသမုဒိယတစ္ဆာကိုမမြင်တာကအဝိဇ္ဇာမြတ်စွာဘုရားကဘုရားဖြစ်ရောက်တဲ့အခါမှာဥဒံကျူးတယ်ဝမ်းမြောက်ဝမ်းသာပေါ့စိတ်ကြည်လက်ကြည်အာထရွတ်လေဆိုတော့အနေကဇာတိတန်တာရံတန်တာဝိဒံအာနိကိတံဂါကရံကဝေတံတော့ဒုက္ခဇာတိဥနာပုဏံတဲ့ဒုက္ခတွေသာသာဖြစ်နေတယ်တဲ့ဘာဝမတွေ့လို့လဲဆိုတော့ဘဝများစွာတန်တာမှာဒီမိမိတို့ရဲ့ခန္ဓာအင်းကြီးကိုအချိန်ချင်းဖန်ဖန်ဆောက်လာတဲ့ဘဝတွေဖြစ်အောင်ပြုပြင်ဖန်တီးပေးလိုက်တဲ့ဘဝတွေရှည်လျားအောင်မယောင်ရဲနိုင်တဲ့သဘောတရားတတိဖြင့်တဘောပြီးတဘောတဘောပြီးတဘောဖြစ်စီတဲ့တဏှာသမုဒိယတစ္ဆာကိုသူမမြင်ခဲ့လို့ဘဝပေါင်းများစွာဒုက္ခပေါင်းများစွာရောက်ခဲ့ပြီးရခဲ့ပြီတဲ့။တရားဖြစ်ဖြစ်ချင်းဗဇက်ကနေထုတ်ပြီးတော့ဘယ်သူမှမရှိဘူးသူကသူကိုယ်တွေ့နေကိုယ်စိတ်ထဲမှာကြည်လင်ရှင်ပြပြီးတော့ဗဇက်ကနေထုတ်ပြီးတော့ရွတ်လိုက်တဲ့ပါဠိပဲ။တရားနေကစားတင်တဲ့အခါကျရင်အဲ့ဒါကိုရွတ်တယ်။နေကစားတိတန္တာရံတန္တာဝိတံအာနိဗ္ဗိတံဂါကာရံဂွေတံတော့ဒုက္ခဇာတိကုဏကုဏံတဲ့မြန်မာလိုပြောရင်တော့တဏှာဆိုတဲ့သမုဒိယတစ္ဆာတဏှာကိုသွန်ရည်တတ္တိရေကိုသူမသိမမြင်ခဲ့လို့ဒါသံဃာမှာဒုက္ခဘဝပေါင်းများစွာဖြစ်ပြီးဒုက္ခရောက်ခဲ့တာများလာပြီတဲ့အဲဒီတော့အခုကတော့သိသွားပြီဆိုပြီးတော့တဏှာကိုသိသွားတဲ့အတွက်ကြောင့်နောက်ထပ်သူ့ရဲ့ဘဝခန္ဓာဒုက္ခတွေကိုဖြတ်ပြီးဖန်ပြီးလို့မရတော့ဘူးဆိုပြီးအဲဒီသဘောတရားအပြင်ရွတ်တာတဲ့အဲ့တော့မိမိတို့ရဲ့ဘဝမှာကြောက်ကြရအကောင်းဆုံးတရားဟာအခုပြောတဲ့ပရိစ္ဆသမုပ္ပါဒ်တရားတွေကဘယ်နှချက်လဲနှစ်ချက်ဘဝိဇ္ဇာနဲ့တဏှာအဲ့တော့တဏှာရဲ့စွန့်ရည်တတ္တိတွေကိုမသိတာအဝိဇ္ဇာပြန်ဖြစ်တဏှာရဲ့စွန့်ရည်တတ္တိတွေကိုဂါဂနနာသိခဲ့ပြီဆိုရင်သူ့ရဲ့မကောင်းဘက်တွေသိပြီဆိုရင်သူ့ကိုမိမိတို့စိတ်ထဲမှာထားပါတော့မလားမထားတော့ထုတ်ပြဖို့ကြိုးစားတော့မကောင်းပါဘူးဒီမှမကောင်းဒီမှလက်မမကောင်းလက်မလက်မနာပေါက်တယ်နာပေါက်တဲ့အခါကျတော့ဥမလက်မနာပေါက်တယ်သွေးတို့ယောဂါလည်းရှိတယ်သီးတို့သွေးတို့ကရှိတယ်သီးတို့ရှိတော့အနာမပြောက်ဘူးဘာလို့ပြလိုက်လဲလက်မမကောင်းတော့လက်မကိုဖြတ်ပြလိုက်ရမကောင်းဘူးလို့သိရင်ဖြတ်မလားမဖြတ်ဘူးလားမကောင်းတာကြီးဒီတိုင်းထားရင်သူကဒုက္ခဆက်ပြီးတော့မယ်တဲ့ကဲအဲ့ဒီလိုပဲအခုတဏဆိုတဲ့စွန့်ရည်တတ္တိမသိတော့သူခိုင်းစေကြရဲ့မိမိတို့ကဘဝပေါင်းများစွာတန်တရာဒုက္ခရောက်အခုသူရဲ့စွမ်းရည်တတိတွေပြီးပြီဒီကောင်မကောင်းဘူးဒီတနာမကောင်းဘူးဆိုတာကြည့်ကြတဲ့ဒီတိုင်းနဲ့သူ့ကိုတစားတစားနဲ့အတိညာရင်ရင်တော့စွန့်မလားမစွန့်ဘူးလားစွန့်မယ်တေချာမသိသေးရင်တော့အဲ့ဒီတတိတွေကိန်းနေလေတေချာသိရင်သူ့ကိုတစားတစားနဲ့ထုတ်ပြတတ်နိုင်တယ်များထုတ်မယ်နည်းနည်းပါရင်ပါပါရအနေပေါက်တစားတဲ့ပျောက်သွားအောင်ထုတ်ပလိုက်နဲ့ထုတ်ပလိုက်ဖို့ကြိုးစားလိုက်မယ်တဲ့တကယ်သိခဲ့ရင်ပေါ့အဲ့တော့အခုကြည့်ပါတဲ့တနာဟာနမသုံးစွန့်ရည်တတ္တိအပြင်မလို့ရှိလေသိမ့်ပိုက်တဲ့စွန့်ရည်တတ္တိရှိတယ်တဲ့အရာဝတ္ထုမှန်သမျှကိုသိမ့်ပိုက်သလားမသိမ့်ပိုက်လားသိမ့်ပိုက်ထားတယ်သာသမီလည်းငါသာသမီပဲသင်စရာမင်းစရာအနေနဲ့သိမ့်ပိုက်တယ်ပြည်စည်းဥစ္စာတွေလည်းပဲရလာသမျှကိုသိမ့်ပိုက်တာပဲတဲ့အဲဒီလိုသိမ့်ပိုက်ထားတော့ထိုတို့အရာဝတ္ထုတို့တို့ပြည်စည်းဥစ္စာတွေတုံ့လုံးပြီဆိုရင်သိမ့်ပိုက်တဲ့ပုဂ္ဂိုလ်ကမတုံ့လုံးဘူးလားတုံ့လုံးတယ်တဲ့ဘာမဟုတ်တဲ့ခုနပြောတဲ့ဘာမှတံပိုးမရှိတဲ့ဘူးကုန်ပလုံးကုန်လေးတွေအားစအကုန်လိုက်သိမ့်ပိုက်။မ
အဲ့လိုလိုက်သိမ့်ပိုက်လိုက်တော့တို့ဘူးကမလုံးကုန်လေတရားဟောကလာယူမယ်ဆိုရင်မိမိတို့ကကြိုက်ပါမလားမကြိုက်ဘူးတရားဟောကဖြက်စီးမယ်ဆိုရင်ထိုရာဝတုဖြက်စီးသွားရင်မိမိတို့လည်းတုံလောက်တာပဲတဲ့ဘလူရဲ့စွမ်းရည်တတ္တိလဲသမှုရိယတစ္စာတဏှာလောဘရဲ့စွမ်းရည်တတ္တိတဲ့ဒါနံပါတ်3စွမ်းရည်တတ္တိပါနံပါတ်1ကလည်းပဲတော်တော်ကြောက်เสียကောင်းတယ်မိမိတို့မဆုံးနိုင်လောက်အောင်တော့အလုပ်တွေကိုခိုင်းနေတာနံပါတ်1မရောရဲနိုင်ဘူးသမှုရိယတစ္စာတဏှာလောဘရဲ့စွမ်းရည်တတ္တိဟုတ်ခုဒုံဆိုင်ပြေးနေရတယ်ဟိုကိစ္စဒီကိစ္စဟိုကရဖို့ဒီကရဖို့ပြေးရသလားမပြေးရဘူးပြေးရတယ်အမျိုးမျိုးပဲခဏရပြောခဲ့သလိုသိစရာတွေကလည်းအပုံပင်ပဲရှိစရာတွေကလည်းအပုံပင်ပဲသိစရာတွေကလည်းလိုက်လို့ဆုံးရလားမဆုံးဘူးသိစရာတွေလည်းလိုက်လို့မဆုံးဘူးအဲ့ဒါတွေမဆုံးတာတွေကိုလိုက်ဟေးလိုက်ဟေးလိုက်ဟေးလို့မရောရဲနိုင်တော့သူ့ဆောင်နေတာဘယ်လိုလဲဆိုရင်သမှုရိယတစ္စာတဏှာလောဘသူ့ရဲ့လက်ချက်မသိတော့သူခိုင်းတဲ့အတိုင်းကိုကဒလဇက်ကိုလိုက်လို့နေပြီးသွားတဲ့ပုံကိုကြတော့ပါသွားပြီသူခိုင်းနိုင်မလုပ်တော့ဘူးကွာဒါလောက်ရှိတော်ပြီကွာဒါလောက်ရှိတော်ပြီလုံလောက်ပါပြီဆိုပြီးတော့ရက်လိုက်ရင်ခိုင်းရရသေးလားမရဘူးသိသွားရင်အဲ့ဒီလိုကြော့ပါမသိရင်တော့မြေကိုလျားလိုက်ကူးသလိုပဲဟိုရှားထွက်လို့မောပြီးတော့ပလုံးစုံမြုပ်တော်မှဒေဂာနိကာလကြတော့မှပဲနေတော့မယ်ဆိုတော့မှပဲဟာသွားပြီဘာမှတို့လောက်လာခဲ့တာတည်းဟာဘာမှအသေးပဲမရှိပါလားလို့အဲ့ဒီချိန်မှသိရင်ထိုင်မမီတော့တကယ်သူ့ရဲ့လက်ချက်အားဖြင့်အခုလိုမြေကိုလျားလိုက်ကူးသလိုလိုက်ပြီးတော့လူတွေကလုံနေကြလုံနေကြတော့ဘယ်ခါကျမှသူ့သဘောတရားသိတယ်ဆိုရင်ဒေဂာနိကာလကြတခါတည်းံဒေဂာနိကာလတော့မသိဘူးတငငငနဲ့ဒီဘဝနေပြီးတော့ဒီတာလေးကိုလည်းပဲမစွန့်တော့နောက်ဘဝကိုလည်းထမြောဘလူရဲ့လက်ချက်လည်းဆိုရင်သမုဒိယတစ္ဆာတဏှာလောဘဖြဲ့လိုက်ကြပဲတဲ့မရောရဲနိုင်ဘူးဒီဘဝသွားတော့မယ်ကွာကဲမတတ်တာလို့ဆိုနေနောက်ဘဝဘာရရယူမယ်ဆိုပြီးတော့ထက်ချက်လိုက်ကြတာထက်ချက်ပြီးတို့ဘဝရောက်သွားတဲ့အခါကျတော့လေတို့ဘဝအားလျော်စွာသွန်ရည်တတ္တိတိုင်းလိုက်သွားတာပဲတဲ့ဒီသွန်ရည်တတ္တိတိုင်းမိမိတို့ကအာရထိုးပြီးတော့လိုက်နေကြတာပဲထုံးနိုင်မလားဆိုတော့မထုံးနိုင်အဲ့တော့ဒါနံပါတ်1မရောရဲနိုင်ဘူးနံပါတ်2မူလအရင်းမြစ်သွန်ရည်တတ္တိနံပါတ်3သိမ့်ပိုက်ထားတဲ့ထွေးပိုက်ထားတဲ့မိထားတဲ့သွန်ရည်တတ္တိမိလို့ရှိရင်မိရဲ့ရာဝတုကအောက်ပြန်ရင်မိမိတို့လည်းတုံလို့မှာဥပမာသားသမီးတွေရှိတယ်တိမ်နဲ့တူနေတာတော့မဟုတ်ပါဘူးမျိုးတွေဟိုမျိုးဒီမျိုးတွေမှာခွဲပြီးနေတယ်ဆိုကြပါတို့အဲဒီတို့တို့မျိုးရွာတွေမှာကလည်းမိလောင်ပါပြီဒေါကဝေဒနာတွေဖြစ်ပြီဆိုရင်မိမိတို့ကအနီးနားမှာမရှိပေမဲ့သားသမီးတွေအနီးနားမှာမရှိပေမဲ့မိမိတို့စိတ်ထဲကလမ်းပြီးတော့ဟိုးလမ်းပြီးသမုဒိယတစ္ဆာတဏှာလောဘကြောင့်တုံလို့သာသနာသမီးတို့ဒေါကရောက်ပြီးတင်တယ်ကိုယ်မရောက်တာမရောက်တာနာတာမိမိတို့တုံလုံးသလားမတုံလုံးဘူးလားတုံလုံးတယ်ဘူးမမိမိရဲ့သားသမီးတွေကနိုင်ငံခြားရောက်နေဆိုကြပါဦးနိုင်ငံခြားမှာအခုသူနာမီတန်တို့ငလျင်တန်တို့အဲ့လိုဖြစ်ပြီးတို့နေတဲ့မြို့တွေမှာဘူးမထီတာမထီတာသာသာဒီမှာပူနေပြီမပူဘူးလားပူတယ်တုံလုံးနေပြီကြောက်ဘာပါများပါဝါလားမသိဘူးဘာများပါဝါလားမသိဘူးဆိုပြီးတော့အဲ့ဒါဘလူးရဲ့လက်ချက်လဲသမုဒိယတစ္ဆာတဏှာလောဘဘာလောက်သွားလို့လဲဆိုတော့သွားသိမ့်ပိုက်ထားတာကိုဘဝနဲ့သတ္တမဘဝနဲ့သတ္တမဆိုတော့ကိုယ်ဘဝထဲမှာဝင်လာသမဘဝနဲ့လာပြီးတော့တွဲနေသမမိတ်ဆွေတင်ကားအတွက်မိတ်ဆွေတင်ကားကိုလည်းပဲဘဝနဲ့ဆက်ပြီးတော့မိတ်ဆွေတင်ကားဆိုရင်လည်းပဲမှတ်ထားရင်ဒိုးဒိုးမိတ်ဆွေတင်ကားတွေပျက်စီးဆုံးဆုံးသွားတဲ့အခါကျတော့မိမိတို့ကမျက်ရည်ကြီးငယ်ကျတာတုံ့လောက်တာပဲနောက်တခါဓာတ်ရက်ပူရင်းနဲ့မိတ်ဆွေတင်ကားတဲ့ပူရင်းနဲ့ကိုယ်ရင်ရဖြစ်တဲ့သာသမီကိုယ်ကိုယ်တိုင်ချဝေထားတဲ့ပစ္စည်းဥစ္စာတွေအဲ့ဒါတွေကိုသမှုရိယတစ္ဆာဒနာလောဘသွားသိမ့်ပိုက်ထားတဲ့ထွေးပွေထားတဲ့ဆိုရင်သူတို့ရာဝတုတွေကပြည့်စည်တတ်တဲ့တဘာဝရှိနေတာယုတ်တရားဆိုရင်ကံစိတ်ဥဒ္ဓဟာရတကြောင်တစ်ခုခုကြောင့်ပြက်ကိုပြက်မှာအဲဒီလိုပြက်လာခဲ့ပြီဆိုရင်ကိုကသွားပြီးတော့ဖက်ထားတဲ့တွေ့ထားတဲ့သိမ့်ပိုက်ထားတဲ့အတွက်ကြောင့်သူပြက်တဲ့အတိုင်းမိမိတို့လည်းလိုက်ပြီးတုံလောက်တာပဲဆင်းရဲတာပဲပင်မန်းတာပဲတဲ့အဲဒီတော့မိမိတို့ကိုဆင်းရဲအောင်ပင်မန်းအောင်လုပ်တာဒါနံပါတ်3တဏှာရဲ့ဆွေရတ္တိတဲ့နောက်တစ်ခါနံပါတ်4နေရာချင်းပလိဘောတ္ထာတဲ့ပလိဘောတ္ထာတဲ့ပါဠိလိုမြန်မာလိုကတော့ဟန့်တာတာအနောက်ချက်ပေးတာဟန့်တာတယ်ဟန့်တာတယ်ဆိုတာပဲကြည့်လိုက်သမုဒိယသစ္စာတဏှာလောဘရဲ့စွန့်ရည်တတ္တိကဟန့်တာတယ်ဘာလို့ဟန့်တာလဲဆိုတော့ဘဝလွတ်မြောက်ရေးကိုကြိုးစားတော့မယ်ဆိုရင် तू ကအကြောင်းမျိုးမျိုးနဲ့ဟန့်တာတယ်ဒါအရေးကြီးတာနောက်ဆုံးမိမိတို့ဒုက္ခကလွတ်ဖို့ကြိုးစားပြီးဘဝကိုဒုက္ခမှန်းနည်းနည်းလေးမြင်လာပြီမြင်လာတော့ဒုက္ခကနေလွတ်အောင်ကြိုးစားပြီဆိုရင် तू ကအမျိုးမျိုးဟန့်တာတယ်တဲ့ဘလူရဲ့သွားရင်တတ်တည်လေသမှုရိယတစ္ဆာတဏှာလောဘ
ဘလို့ဟန့်တာလဲတဲ့ဘလို့ဟန့်တာလဲဆိုတော့အကြောင်းပြတယ်လေဇီဝရေးအကြောင်းပြဟန့်တာတဲ့ဟာဇီဝရေးလုံးဝစားမှာကွာလုံးလိုက်ပါဦးသွားပြီးလုံးလိုက်ပါဦးဟိုဟာတာထားဥမတောင်းမှဒီလားစောင်းနိုင်မှာအဲ့တော့မင်းတို့ဥမတောင်းစားစရာတောက်စရာလေးရှာလိုက်ဟိုဒီဘက်ကလုံးငန်းကိုဘာလုပ်လိုက်လဲဟန့်တာပြလိုက်ဘဝလွံ့မြောက်ရေးတရားထုတ်တော့မယ်မလုံးနဲ့ဟုတ်စားစရာကြောက်မဟန့်တာဟုတ်လားဟန့်တာပါဟန့်တာတယ်ဘလူလက်ချက်လဲဆိုရင်အဲ့ဒါသမုဒိယတစ္ဆာတဏှာလောဘရဲ့လက်ချက်ဟာလူမှုရေးကိစ္စလေးရှိသေးတယ်ကွာဟိုမှာကာယနာရေးကိစ္စလေးရှိသေးတယ်ကွာဒီဘက်ကအသာထားပါဦးမဟန့်တာဟုတ်လားဟန့်တာပါဟိုကမကင်းရမကင်းကြောင်းကွာမသွားလို့မကောင်းဘူးဘလူရဲ့လက်ချက်လဲသမုဒိယတစ္ဆာတဏှာလောဘရဲ့လက်ချက်ဒါမိမိရင်ထဲမှာကိန်းနေသမျှအဟံတာခံရမှာပဲတဲ့ဘဝလွံ့မြောက်ရေးအတွက်မကြိုးစားနိုင်ဘူးအခုဒီမှာလာနေတဲ့ပုံကိုယ်တွေအကြောင်းမျိုးမျိုးပြအကြောင်းမျိုးမျိုးရှိအများရန်မရောက်နိုင်ရောက်ဘာအကြောင်းရောက်ဘာအကြောင်းရောက်ဆိုပြီးတော့ဒါဘလူရဲ့လက်ချက်လဲသမုဒိယတစ္ဆာတဏှာလောဘဟိုးပဲရာဟုတုတွေပေါ်မှာဆင်းနေတယ်မင်းနေတယ်တွေ့တာနေတယ်ရှင်မင်းတွေ့တာနေတော့ဒီဘက်ကလွံ့မြောက်ရေးအတွက်အမှန်ကိုသိမြင်ရေးအတွက်ကြိုးစားအထောက်တဲ့အခါမှာသူကလိုက်ပိတ်တာတိုင်းကြီးတားဆုတ်ပြစ်တာဟာပြောင်းဒီမှာကိစ္စရှိသေးတယ်ဗေကိစ္စမေကိစ္စနာကိစ္စသမီးကိစ္စကြီးပွားရေးကိစ္စပညာရေးကိစ္စလူမှုရေးကိစ္စအဲရောဟိုဘက်ကိုလဲ့နေရတော့ဒီဘက်ကလဲ့နိုင်လေလားမလဲ့နိုင်ဘူးဆိုတော့ဒီသမှုရိယတစ္ဆာဒနာလောဘခင်ယာမင်ယာဆိုတဲ့သဘောတရားတွေကြောင့်ဒီဘက်ကဘဝလွံ့မြောက်ရေးဒုက္ခလွံ့မြောက်ရေးကိုမကြိုးစားနိုင်ဘူးတဲ့မကြိုးစားနိုင်တော့သမှုရိယတစ္ဆာဒနာလောဘရဲ့စွန့်ရည်တတ္တိတိဘယ်လိုတတ္တိရှိလဲဟန့်တာတယ်အဒါစီအမျိုးမျိုးပြုလုပ်တာအကြောင်းမျိုးမျိုးပြတယ်တဲ့အဲ့ဒါအကြောင်းမျိုးမျိုးပြလာပြီဆိုရင်ကိုတိပြီတော့ကိုကကိုတိပြီတော့တဲ့မတိရင်မိမိတို့ပဲကိုစိတ်နှစ်ပါးပင်ပန်းဆင်းရဲတဲ့ဒဏ်ခံရမှာပဲကိုရောစိတ်ကောပင်ပန်းဆင်းရဲတဲ့ဒဏ်ဘာဖြစ်လို့လဲလွတ်မှမလွတ်မြောက်နိုင်လဲအေးဟိုဘက်ကိစ္စတွေမလုံးဝဘူးလားလုံးလို့ရဘယ်ချိန်လုံးနိုင်လဲဒီဘက်ကသူ့ရဲ့သဘောကိုသိပြီးသွားတဲ့နောက်သမုဒိယတစ္ဆာတဏှာလောဘစွန့်ပြီးရင်လူမှုရေးကြီးပွားရေးကြီးပွားရေးအကုန်လုံးရပြီတဲ့ဖရာကြီးဘုဒ္ဓတာသရိယလောကတာသရိယညာတတာသရိယနော်လောကတာသရိယညာတတာသရိယဘုဒ္ဓတာသရိယဆိုပြီးတော့အကျင့်၃မျိုးပေါ့လောကအတွက်အကျင့်ညာတိဆွေမျိုးမိတ်ဆွေငါပေါ့ကိုတိုင်မီကိုလူမျိုးကိုဆွေမျိုးကိုတာချင်းညာတတာသရိယဘုဒ္ဓတာသရိယသူကိုယ်တိုင်သိမြင်မှုအကျင့်အကုန်လုံးတာတဲ့၃ခုလုံးသရိယဘယ်နှမျိုးလဲ၃ခုလုံးလောကကောင်းကျိုးအတွက်လည်းလုံးတယ်ဒီနိုင်ငံတို့မိဘတို့ဆွေမျိုးတို့ပတ်ဝန်းကျင်သူနဲ့ဆက်ဆိုင်တဲ့တက်ဆိုင်တဲ့ပတ်ဝန်းကျင်ကောင်းကျိုးလည်းလုပ်တယ်သူကိုယ်တိုင်ကောင်းကျိုးအတွက်လည်းလုပ်ပါလေတဲ့ဘယ်နှမျိုးလဲ၃မျိုးသူကတိသွားပြီအဝိဇ္ဇာရဲ့လက်ချက်ကိုလည်းကောင်းကောင်းတိသွားတယ်သမုဒိယတစ္ဆာတဏှာကိုလည်းပဲခဲအဲ့တော့သမုဒိယတစ္ဆာတဏှာလောဘဟာသူ့ကိုပယ်စွန့်ပြီးသွားရင်တော့ကြိုက်တလောက်လုပ်ပါတော့တဲ့သိမျိုးဒုက္ခရောက်ဖို့ရန်ခိုင်းနိုင်ပါတော့မလားခိုင်းနိုင်ပါမခိုင်းနိုင်တော့ဘယ်လို့ပဲလှုပ်လို့ဒုက္ခမရောက်တော့ဘူးတဲ့ဒုက္ခရောက်ဖို့ရန်အတွက်အကြောင်းညငြိမ်းသွားပြီဒါကြောင့်မလို့မြတ်စွာဘုရားမနေမနာမြင့်ဆုံးရမှာတရံမဲ့အိပ်ပြီးတော့လောကအကျိုးကြီးကျယ်လုပ်တာဒါပေမဲ့ဒုက္ခရောက်เสียအကြောင်းရှိသေးလားရှိပါဘူးမရှိတော့အဲ့ဒီအချိန်ကြမှာဒါကြောင့်မလို့မိမိတို့ကလည်းပဲဗราဏအလုပ်ဖြစ်တဲ့အခုဘဝမှာလွတ်မြောက်ဖို့ရန်အတွက်ဒီဒုက္ခကိုဖြစ်စေတတ်တဲ့အကြောင်းတရားကိုသွန့်ပယ်နိုင်ဖို့အရင်ဦးဆုံးကြိုးစားလိုက်ပါတဲ့။ဒါများကြိုးစားရမလို့ပါဘူးတဲ့။နည်းနည်းလေးချိန်ပေးပြီးတော့မိမိတို့အဋ္ဌဉာဏ်ပြေဝရင်ပြေဝသလောက်မနဲ့ကြိုးစားညံ့နေရ။ခုနှစ်ရက်နဲ့လည်းရ၊ခုနှစ်နှစ်နဲ့လည်းရ။အချိန်နဲ့အားလျော်စွာပေါ့မိမိရဲ့အဋ္ဌဉာဏ်တွေ့ကြုံသွန့်လွတ်နိုင်မှုပေါ်ကိုသွန့်လွတ်နိုင်မှုဆိုတဲ့သဘောတရားကိုကြည့်ပြီးတော့တရားဓမ္မရမှုမရမှုဆိုတာပေါ်တယ်အဲဒါဤစီဥစ္စာတွေသွန့်ရမယ်လို့သူမဆိုလို့မိမိခန္ဓာကိုယ်အသက်တွေသွန့်ရမယ်လို့လည်းမဆိုလို့ဘာလို့သွန့်ရမလဲသမုဒိယတစ္ဆာတဏှာလောဘသူ့ရဲ့သွန့်ရတဲ့တတိယပထမဦးဆုံးတိအောင်ကြိုးစားတိအောင်ကြိုးစားပြီးပြီးနောက်သူ့ကိုပယ်ထုတ်ပြည့်တဖြည်းဖြည်းပေါင်းမကောင်းတဲ့သွေးဖောက်ထုတ်ပြည့်သလိုအဲ့ဒီဟာသမုဒိယတစ္ဆာတဏှာလောဘရဲ့သွန့်ရတဲ့တတိယမိမိတို့တဏှာမှာမရှိအောင်တဖြည်းဖြည်းပေါင်းပြုလုပ်လိုက်အဲ့လိုပေါင်းထုတ်လို့သူပါသွားပြီဆိုရင်ဒုက္ခနည်းသွားပြီ။ဒီတဏှာနည်းနည်းနည်းရင်ဒုက္ခနည်းနည်းနည်းသွားတာပဲ။သူသွားရင်တတိမိမိတဏှာမှာနည်းနည်းလေးကျော့သွားရင်နည်းနည်းကျော့သလောက်ဒုက္ခလည်းပါဖြစ်သွားမလဲ။ကျော့သွား။ဒ
များများရော့ရင်များများရော့တော့ဒုက္ခလည်းရော့လောဘမရှိရင်မရှိတော့ဒုက္ခလည်းပဲရောက်เสียမှာရှိတော့အဲ့တော့အရင်ဦးဆုံးဟာသမုဒယသစ္စာကိုပယ်ဖို့အရင်ဆုံးကြိုးစားမယ်အများကြီးမပယ်နိုင်တာတော့မှသောတာပန်အဆင့်တိဋ္ဌိဒေသပယ်နိုင်မှုအရေးကြီးတယ်ပယ်ဆင့်လေသောတာပန်ဖြစ်တယ်ဒိဋ္ဌိဆိုတဲ့တဏှာလောဘနဲ့ပူးပေါင်းနေတဲ့ဒိဋ္ဌိအဲ့ဒါလောက်လေးပယ်နိုင်တော့ဘူးဒိဋ္ဌိဝိသိကိစ္စပယ်နိုင်ပြီးရင်အဲ့ဒါပယ်ပြီးတဲ့အချိန်တည်းသွားသူတရားရဲ့စွန့်ရည်တတ္တိဟာဖြည့်ဆက်ပြီးတော့မြင့်ပြီးတဖြည်းဖြည်းတက်သွားတယ်အဲ့လိုတဖြည်းဖြည်းတက်ပြီးတော့သွားသူဂိတ်ဆုံးကိုရောက်သွားတာဒါပေမဲ့ထိုကဲ့သို့ဂိတ်ဆုံးကိုရောက်စေနိုင်တဲ့နံပါတ်1ဒိဋ္ဌိဝိသိကိစ္စဆိုတဲ့ယူဆမှာယုံမှန်တရားကိုပယ်နိုင်လောက်တဲ့အခြေအနေမျိုးရောက်အောင်တော့ပထမအဆုံးကြိုးစားကြိုးစားပြီးရင်ကြိုက်သလိုနေကြိုက်သလိုသွားကြိုက်သလိုသွားကြိုက်သလိုဆိုတာဒီတဏှာလောဘရဲ့သဘောတရားကိုပြောတာမဟုတ်မိမိတို့ပြုလုပ်ခြင်းနဲ့ဆန္ဒအတိုင်းဒီပါးကြီးဒီပါးကြီးလည်းလုံနိုင်တယ်အိမ်တော်သားမွေးလည်းအကုန်လုံနိုင်တယ်ယာရုဒနန္တရာရောင်ကြိုးစားလည်းရနိုင်တယ်ကြိုးစားလို့ရတယ်ဘာကြောင့်လဲဆိုတော့စိတ်ချသွားပြီတဲ့ဘာဖြစ်လို့စိတ်ချလဲဆိုရင်သောတာပန္နဆိုတာအရိယာသခန်းကိုလမ်းဝင်သွားတဲ့အရိယာတို့ရဲ့နယ်ထဲကိုစီးဝင်သွားတဲ့ပုဂ္ဂိုလ်ပေါ့စီးဝင်သွားရင်ဆက်ပြီးတော့သွားဖို့ပဲရှိတော့တယ်နောက်ပြန်မလှဲ့တော့ဘူးတဲ့ဒါကြောင့်မလို့အဲ့တော့ဒါလည်းပဲအခုလို့တိပြီးတော့မိမိတို့တဏ္ဍမှာတစ်ဖြည်းဖြည်းပေါအောင်ကြိုးစားပါရအနေပယ်လိုက်တာနဲ့တကြိုင်နဲ့ထိုအဆင့်မျိုးကိုရမှာတဲ့ဒါအဲ့တော့ထိုအဆင့်ကိုမရောက်အောင်ဘလူဝဟန့်တာလေသမုဒိယတစ္ဆာတဏ္ဍလောဘဟန်တာတယ်အကြောင်းမျိုးမျိုးနဲ့တားတယ်သူ့ရဲ့စွန့်ရည်တတ္တိအလွန်ကြောက်ဖို့ကောင်းတယ်အကြောင်းလေးပြလာပြီအာကောင်းကြိုက်တယ်ကွာဘိုင်းလာတယ်ကွာအကြောင်းပြဟာဟိုကိစ္စဒီကိစ္စရှိတယ်ကွာအကြောင်းပြပြသလားမပြဘူးလားပြတယ်အခုတရားလူတွေကဲခုကွာဒါအကျိုးရှိတဲ့တရားကြီးတရားအထုတ်ပါအခုတထိုင်နဲ့မပြန်တော့နဲ့ဆိုရင်အကြောင်းပြလာတော့ခမင်းမစားရသေးဘူးဟိုမှာဘာကိစ္စရှိတယ်မပြန်မဲနဲ့နေပြီးတထိုင်ရင်းနဲ့အပြအထုတ်ပဲဆိုရင်အထုတ်နိုင်မှာမလားအမရုံနိုင်ပြန်ပါပဲဟုတ်လားဘာကြောင့်ပြန်မလဲဆိုရင်သမုဒိယသစ္စာတဏှာလောဘလုံးလုံးမပယ်ရသေးလို့ပယ်ပြီးပြီလားမပယ်ရသေးဘူးမပယ်တော့သူကဟန့်တာမယ်အကြောင်းမျိုးမျိုးပြမယ်မဖြစ်ဘူးထိုင်ရတာညောင်းတယ်ညောင်းလို့ပြန်မယ်အကြောင်းတစ်ခုပြအဟိုမှာကိစ္စရှိတယ်ပြန်မယ်အကြောင်းပြအကြောင်းတစ်ခုမဟုတ်တစ်ခုတော့ထုတ်ပြတော့ဘလူရဲ့စွန့်ရင်တတ်ပြီလေသမုဒိယသစ္စာတဏှာလောဘရဲ့စွန့်ရင်တတ်ပြီယဟန်တန်ဃာတွေအတွက်အဲ့ဒီလိုသမုဒိယသစ္စာတဏှာလောဘရဲ့စွန့်ရည်တတ္တိကြောင့်အရာဝတ္ထု10မျိုးကိုသူတို့ထုတ်ပြအနောက်ချက်10မျိုးလို့ခေါ်တယ်ပါဠိလိုပလိဘောဓ10ပါပလိဘောဓ10ပါဘုဒ္ဓတပြည့်မှတ်တာပေါ့အတူတူပဲယဟန်နေ့ပြောပေမဲ့လူတွေလည်းပဲအတူတူပဲဘာသာပြန်လေးပြောင်းပြီးတော့ကိုယ်နဲ့ဆက်ဆိုင်တဲ့နေရာမှာသုံးလိုက်ရုံပဲလတ်ဒါယကကြောင်းကနာမဘာမူကိစ္စ၅ခုခရီးဆွေမျိုးယောဂါဇိုးတကိုးကျန်းကံပအရာ၅မျိုးပေါင်း10မျိုးယဟန်တန်ဃာတွေမှာနံပါတ်1လတ်လာပါတဲ့လတ်လာပါဟိုအပင်ဒီအပင်ဟိုအလူဒီအလူနဲ့လိုက်တာပဲအဲ့ဒါဘလူရဲ့လက်ချက်လဲသမုဒိယသစ္စာတဏှာလောဘပလိဘောဓတဲ့အနောက်ချက်အဲ့ဒါအနောက်ချက်ပေးတာပဲတရားဘယ်တော့မှမရဘူးတဲ့အဲ့ဒီနောက်လိုက်နေနံပါတ်1အနောက်ချက်လတ်လာပါလတ်လာပါရာသမြလိုက်တယ်အဲ့ဒါဒီအနောက်ချက်တခုရဲ့အဲ့လိုလိုက်နေတရားအထုတ်နိုင်မှာမလားအမထုတ်နိုင်ဘူး။ तू ကပိတ်လိုက်တာ။သမုဒိယသစ္စာတဏှာလောဘပရိဘောဓနံပါတ်1အရာဝတ္ထုတွေအနေနဲ့ထုတ်ပြတော့လတ်လာပါတဲ့နံပါတ်1ထွက်လာ။နောက်တကလတ်ဒါယကာတဲ့ဒကာဒကမတွေကိစ္စဒကာဒကမတွေကိစ္စနဲ့ဘုန်းကြီးနဲ့လှုပ်ချုပ်ဟုတ်လား။ဘုရားကျမ်းပါရင်မကောင်းသွားမေးရ။ဘုရားကိစ္စဒီကိစ္စဖြစ်လိုက်ပူပါ။အဲ့တော့ဒါပါလေဒကာဒကမကျောင်းဒါယကာဒါယကာကြီးရဲ့ကိစ္စအာသံဃာလေးပါပစ္စည်းလေးပါလူနေတော့လေသူတို့ကပူရတာပဲတဲ့ဆိုပြီးတော့မပူရဘူးလားပူပါပါအဲ့လိုပူရင်လည်းပဲဗราณာလုပ်ဖြစ်တဲ့တရားအားထုတ်နိုင်မှာမဟုတ်ပါဘူးအားမထုတ်နိုင်ပိတ်တယ်တဲ့သူကလတ်တာရကကြောင်းကြောင်းထိုင်တယ်ကြောင်းထိုင်တော့ကြောင်းကိစ္စအများကြီးအာဘုနာဘွာလေးလှုပ်ပေါင်းဒီနာဘွာဒီဟာလေးလှုပ်ပေါင်းဘူရာဝတ္ထုလေးရှာပေါင်းကြောင်းနဲ့ပတ်သက်တဲ့ဝေယဝစ္စများသလားမများဘူးလားများတယ်နော်တပင်ဆိုင်ပေါင်းဘာလန်းလေးလှုပ်ပေါင်းခန္ဓာမိုးယိုနေတဲ့ဘာပေါင်းသေးပေါင်းဒီနာမိုးပက်နေတဲ့ကြီးပေါင်းကျူပေါင်းသေးသေးกว่านี้သေးတော့ပေါင်းအဲ့တော့ကြောင်းဆိုရင်လည်းပဲကြောင်းဟာလည်းပဲတရားထုတ်ကိုရံအတွက်နောက်ချက်ပဲတဲ့အဲ့ကြောင်းပေါ်မှာတွေ့တာနေတဲ့နေတာဘလူသ
သဘောတရားလေသံဝိယသစ္စာတဏှာလောဘရဲ့လက်ချက်အမြင်နဲ့တာထုတ်ပြတာနောက်ဆုံးအရင်ချုပ်လိုက်ရင်ဒီပရိဘောဓဆယ်ချက်ဟာဘလူရဲ့လက်ချက်လေသံဝိယသစ္စာတဏှာလောဘရဲ့လက်ချက်လာလာပါတဲ့နံပါတ်1နံပါတ်2ကြောင်းနဲ့ဒါဒါကတဲ့ဒါကဒကမကိစ္စနံပါတ်3ကြတော့ကြောင်းနောက်နံပါတ်4ကြတော့ဂိုင်းနဲ့အခုဂိုင်းရဲ့အများကြီးရှိတယ်ရွှေကျင်ဂိုင်းလူတမာဂိုင်းဓွာရဂိုင်းမာဂိုင်းညာဂိုင်းအုပ်စုဖွဲ့လိုက်တာအလုံးကျောင်းအောင်လုပ်လိုက်တာအဲ့ဒါတွေကလည်းပဲအဲ့ဒီဒိုင်းကိစ္စတွေဟိုကပြင်နေပြီဒီကပြင်နေဟိုကြွဒီကြွနဲ့ဒိုင်းကိစ္စစီဝေဝဲအာသင်္ဂဝန်ဆောင်သူတို့မှဒိုင်းကျုပ်ကြီးရဲ့ဘာနာယကမာညာယကဆိုပြီးတော့ခါတဲ့ပြင်ကြွကြွအလုံးချုပ်သလားမချုပ်ဘူးလားတရားထုတ်လို့မရဘူးတဲ့လူတွေကတော့ရှင်ကြည့်ရင်ကြည့်မယ်အမှန်တကယ်ကတော့သမုဒိယသစ္စာတဏှာလောဘရဲ့လက်ချက်သမုဒိယသစ္စာတဏှာလောဘရဲ့လက်ချက်ပဲတဲ့ဘုရားကတော့မညာဘူးအကုန်လုံးထုတ်ပြထားတာသူတပည့်သားသင်္ဂတွေလိုက်နာတာမလိုက်နာတာသာသာဒီပြင်းနိုင်သမျှအကြောင်းတွေအကုန်လုံးဟောထားတာရှိပါတယ်။အဲဒါဂိုင်းကိစ္စတွေဟာလည်းပဲအနောက်ကျက်ပဲ။သမုဒိယသစ္စာတဏှာလောဘပဲတဲ့။နောက်တကမဘာမှုကိစ္စတဲ့။အမှုကိစ္စများသေးတဲ့ကွန်စာဆလိတ်တော့ကွန်စာကွန်စာကြွရတဲ့နဲ့ဆလိတ်တော့ရတဲ့နဲ့ကွန်စာရတဲ့နော်။ဟောဆိုတွေးခံသိရတာနဲ့အစရှိဒီဖြင့်သင်္ကန်းလျှော်ရတာနဲ့ခေါင်းကြီးရတာနဲ့အမှုကိစ္စတွေရောမများဘူးလား။မများပါဘူး။အဲဒီလိုမှုကိစ္စတွေဟာလည်းပဲတရားဓမ္မအားထုတ်ရေးအတွက်တချို့ဟာအော်ငိုကိစ္စတော့ဒါပေါ့လေ။ကောင်းရိပ်သင်္ကန်းလျှော်ရတော့ဒါငိုကိစ္စ။အဘူကိစ္စဆိုတာကွန်စာဆလိတ်တော့ဆိုတာအဘူကိစ္စတွေဖြစ်လာတယ်။အဲ့ဒီကိစ္စများခြင်းဟာလည်းပဲတရားထုတ်ဖို့ရန်အတွက်အနောက်ချက်ပဲတဲ့။ဒါဘလူရဲ့လက်ချက်လဲသမုဒိယတစ္ဆာတဏှာလောဘဟန့်တာတယ်။ဒီຢာတွေကနေဟန့်တာနာ။အဲ့တော့ဒီ၅ချက်ကိုပြန်ကြည့်လူတွေမှမရှိဘူးလား။ရှိတာပေါ့။လူတွေလည်းပြည့်စုံဥစ္စာရှားတယ်။ရှားတော့ငါရှားအောင်မယ်ကွာ။ဒါလေးရှားမှစားမှဆိုတော့လတ်လပ်ပါပဲ။ကြရတယ်ကြရတော့သူတရားလုံးမလုံးနိုင်တော့သမုဒိယသစ္စာတဏှာလောဘပရိဘောဓအနေနဲ့ဟန့်တာပလိုက်ကြာနေကြတာပဲအဲ့ဒီပစ္စည်းကြာလုံးနဲ့နေပုတ်လို့ရက်ကုန်ဆိုပြီးတော့အဲ့မှာဒေဒီကြတော့ဘုရားကြီးရေးထားတဲ့လင်္ကာတွေရှိပါတယ်နော်ကျွတ်လို့တော့မကောင်းဘူးဆိုပြီးတော့အဲ့မှာသုံးမစားလေပေါ့အဲ့တော့မိမိတို့ကလည်းပဲလူတွေကလည်းပဲပြည့်စုံတာတွေကြာနေရင်ဘုန်းကြီးတွေလက်လာပါနောက်လိုက်နေတာနဲ့အတူတူပဲတဲ့တရားဓမ္မအတွက်ဟန္တာပိတ်ပင်တာနဲ့အတူတူပဲတဲ့သမုဒိယသစ္စာတဏှာလောဘရဲ့လက်ချက်လူတွေမှာလည်းသာယသမီးရဲ့မိမိအရေးကိစ္စတွေရှိအဲ့ဒါလည်းပဲဘုန်းကြီးတွေကတက္ကမအရေးလိုက်ပြီးတော့တွေးဆပြီးလိုက်လုံနေသလိုမိမိတို့မှာလည်းကိုယ့်အရေးမရှိဘူးလားရှိတယ်သာယသမီးရဲ့ရှိတယ်အဲ့ဒါလည်းပဲတရားဓမ္မအတွက်ပါတယ်လေအနောက်ချက်သာယသမီးရဲ့ကုနာသာယနာရေးရှိတယ်အဲ့ဒါတွေကတရားဓမ္မအတွက်အနောက်ချက်ပရိဘောဓပဲတဲ့လက်တားကကြောင်းတယ်ကြောင်းဆိုတော့လူတွေတော့ကတော့အိမ်မို့အိမ်မှုကိစ္စရောမများဘူးလားမများပါဘူးဒါလည်းပဲအနောက်ချက်ပဲတဲ့တရားဓမ္မရရေးအတွက်အနောက်ချက်နော်မတတ်နိုင်လို့ရှိရင်ငကိုကိစ္စလောက်ကတော့ပင်ကိုကိစ္စလောက်ကတော့လောက်ပါအဖိုးကိစ္စတွေထုတ်ပြရမယ်ဆိုတဲ့သဘောကိုဒါရင်းညွှန်းပြီးပြောနေတာဒါတွေသွန့်ပြီးတော့တော်ထွက်ရမယ်တပည့်တော်ဒီလိုတရားဓမ္မအားထုတ်ရမယ်ဒီလိုမဆိုလို့အဖို့ကိစ္စတွေများလို့ရှိရင်အဲ့ဒီဖို့ကိစ္စတွေနည်းနိုင်အောင်လို့အဟံတာတွေကိုပြောပြအိမ်အိမ်မှုကိစ္စလည်းပဲအဟံတာပဲတဲ့နောက်တကအိမ်မှုကိစ္စတွေမကပါဘူးဒါပြင်အထွေထွေမှုကိစ္စတွေလည်းရှိသေးတယ်ခုနဘုန်းကြီးနေကွန်စာဆလိတ်တော့သလိုလူတွေလည်းပဲလူငယ်တွေဆိုတဲ့ပီလီယက်ဒိုးဒိုးဟိုဒီဝီကြီးဘာကြီးအမှုကိစ္စမများဘူးလားများပါဘူးဒါလည်းအနောက်ချက်ပဲတဲ့ဘယ်နှချက်ရှိပါသလဲ၅ချက်လက်တာရကအကြောင်းကနာမပါမှုကိစ္စခရီးရဲ့ခကြီးသွားတာများတယ်တချို့ဟိုသွားဒီသွားတိတ်သွားတာဉာဏ်ငါးငါးကြီးခီးသွားတာများတရားလုံးလုံးနိုင်မှာအနောက်ချက်ပဲခီးသွားများတာလဲသမုဒိယတစ္ဆာတဏှာလောဘရဲ့လက်ချက်ပဲအဲဒါခကြီးဆွေမျိုးတဲ့ဆွေမျိုးကိစ္စလာပြန်ပြီယဟန်တွေလည်းဆွေမျိုးရှိတယ်လူတွေလည်းဆွေမျိုးရှိတယ်အဲဒါဆွေမျိုးဟာလည်းပဲအနောက်ချက်ပဲတဲ့သူတို့ကိစ္စလိုက်နေရတာလည်းပဲနော်တရားဓမ္မလုံးလုံးဖို့အချိန်မရှိဘူးတရားဓမ္မကိုဟန့်တာတယ်ခကြီးဆွေမျိုးယောဂါဆိုယောဂဆိုလူမှလည်းရှိတယ်ဘုန်းကြီးလည်းရှိတယ်ယောဂဝေနာဤကရောက်လာဤစင်စာယောဂာဤဖြစ်လာပြီအဲ့ဒါစိတ်ပူနေရတာနဲ့ဒီတိုင်းနဲ့တရားလုံးလုံးနိုင်ရလားမလုံးနိုင်တော့သူ့ကိုကုသနေရတယ်တခါတည်းအနာပေါက်တယ်အဲ့ဒီအနာအတွက်ကိုအာရီစေရသေးလိမ့်ရပတ္တိစီရဒါလက်တွေခြေောက်တွေမှာဒဏ်ရာရတယ်အဲ့ဒီဒဏ်ရာအတွက်ကိုလိုက်ကြည့်ပြီးလို့များဖျားတဲ့နာတယ်ဖျားနာပြောက်အောင်ကျူးစုကုသနေရတရားလုံးလုံးနိုင်ရဲ့လားယောဂဆိုတဲ့သိုးရတဲ့ယောဂကြီးဖြစ်နေအဲဒီယောဂလည်းပဲအချိန်ကုန်လာပဲတဲ့သူလည်းပဲအနောက်ချက်ပဲခကြီးဆိုမျိုးယောဂဆိုတကိုးကျန်းကံပါတယ်တကိုးတဲ့ဘုန်းကြီးနေတကိုးကြီးတဲ့ဘုန်းတကိုးကြီးတဲ့ဇံရဘိညာရပေါ့ရှိခိကဇံဘိညာရတော့အဲဒီဇံဘိညာတကိုးတွေနဲ့သူတို့ကပြောနေတာသ
ပြောနေတော့တရားဓမ္မရနိုင်ပါမလားမရနိုင်ဘူးဘဝလွတ်မြောက်ရေးအတွက်တရားမလုံးနိုင်ဇံရတယ်ဆိုလို့သွားခြင်းမကြီးနဲ့အခုခေတ်ကောင်းကင်ဇံပြန်ရင်ထင်ကြီးခြင်းကြီးကြမယ်ကောင်းကင်ဇံပြန်တာဘာမှထင်ကြီးစရာမရှိဘူးဘာသာရှိပြန်လို့ရတယ်ဟုတ်လားလင်းလက်မဝယ်ပြီးသွားတက်စီကောင်းကင်ဇံပြန်တာနဲ့အတူတူပဲအဲ့ဒါလူတွေကအတင်ကြီးအာယဟန္တာပုဂ္ဂိုလ်ကောင်းကင်ကပြန်သွားတယ်ကောင်းကင်ပြန်နိုင်ယဟန္တာမဟုတ်ဘူးဒေဝတာလည်းကောင်းကင်ပြန်နိုင်တာပဲတဲ့အဲ့တော့မတိနာမလဲတဲ့လူတွေကအဲ့ဒါမျိုးကြတာအထင်ကြီးတာအဲ့တော့တကိုးဘလောက်ကြီးကြီးတကိုးကြီးတာဘဝလွတ်မြောက်တာနဲ့မဆိုင်ဘူးတဲ့နော်တကိုးကြီးတဲ့ဆိုရင်လောကမှာကြီးလိုက်တကိုးကြီးတာတော့မဟုတ်ဘူးတချို့မျက်လက်သမားတွေကတော်တော်တကိုးကြီးတာမျက်လက်သမားတွေကမျိုးမျိုးလှုပ်ရတတ်တယ်မျိုးမျိုးလှုပ်ရတတ်တယ်သူတို့မဟုတ်တော့ဟုတ်လှုပ်ရတတ်တယ်အဲ့တော့သူတို့တကိုးကြီးတယ်လို့ပြောလို့ရမလားမရဘူးတကိုးကြီးတဲ့ပုဂ္ဂိုလ်တွေကလည်းသူတို့လောက်တော့မလှုပ်ရနိုင်ဘူးတချို့ပုဂ္ဂိုလ်တွေကအခုထွင်လုံးနေလာတဲ့ရဟန္တာတွေမှာအာရေသွန်းသေးသွန်းဘာညာကိုနှလုံးကြီးပေးလိုက်နှလုံးကြီးပေးလိုက်နဲ့ဘုံနေကြည့်တယ်လူတွေကထင်ကြည့်ရပါမဟုတ်ရန်တန်ပန်းတန်းချတော့လူထင်ကြည့်အောင်ကြောက်ပြီးတော့ဘုရားဟောမဟုတ်တာတွေနဲ့ကြောက်မတိတဲ့လူတွေရနေစားခြင်းလို့လှုပ်ကြတာကြီးပဲအဲ့ဒီပုဂ္ဂိုလ်တွေကဟိုမျက်လက်သမားတွေလောက်တော့မစွမ်းဘူးတဲ့မျက်လက်သမားမှာဟာချလောင်းဆိုရင်ပတ်စံတပြားနဲ့နှစ်ပြားခွာလို့ရသေးတယ်ဟုတ်လားအဲ့ဒီလိုပုံကိုမျိုးတွေခုနပြောတဲ့ရေစွမ်းတဲစွမ်းပါမီးလို့ရေလို့တတ်တတ်လို့လွတ်ချင်ရလွတ်ဆိုတဲ့ပုံကိုတွေလုတ်ပြနိုင်လားဆိုရင်မလုတ်ပြနိုင်ဟန်လောက်ပဲရှိအဲလူတွေကတော့မသိဘူးအဲ့နောက်တဘောက်ကောက်ပြေးလိုက်တာပဲဒိုးဒီကချမ်းသာတော့မှာပဲဒီဘုံကြီးသွားအားကိုးရင်တော့အဲ့ဒီလိုတွေးပြီးတော့အခုစဉ်းစားကြည့်အခုတရားဓမ္မတွေနဲ့ဘုဘကဖြစ်နေတဲ့သဘောတရားတွေနဲ့ကွာသလားမကွာဘူးလားကွာပါဘူးခွာတယ်အများကြီးကွာဘလူရဲ့အပြစ်လဲဆိုရင်ပြန်ကြည့်ပရိစ္ဆာသမုပ္ပါဒ်စက်ဝိုင်းအလေတဲ့တမှာအဝိဇ္ဇာရဲ့အပြစ်အဝိဇ္ဇာဒါတွေနားမလဲအောင်မိမိတို့ဖုံးတာနားမလဲတော့တဏှာလောဘအနေဖြဲ့တယ်ခုနပြောတဲ့သွန့်ရည်တတ္တိတွေနဲ့သွန့်ပြတော့မိမိတို့လည်းရောက်ရခဏရောက်ရခပြီးဒုက္ခတော်တွေပဲဆွတ်တူသွားတာသမုဒိယတစ္ဆာတဏှာလောဘကြောင့်ဘုဘကဒုက္ခတစ္ဆာထိုက်ရမှာဘူးအဲ့တော့အခုဒီတရားဥမာကာကနန္ဒရေချာနားမလဲရင်အချိန်ကုန်လူပန်းလူဘဝပြန်ရလည်းပဲဆန္ဒပြန်ရလည်းပဲဒုက္ခပဲအဲ့ဒီအဆင့်မျိုးနဲ့ပဲဒိဋ္ဌုံသွားတယ်။ဒါအရောကြည့်ပါတဲ့အခုခရီးစဉ်မျိုးယောဂါဆိုတကိုးကြည့်တာလည်းပဲတရားဓမ္မအားထုတ်ရတဲ့အနောက်ကျတဲ့လူတွေလည်းပဲတခုတကိုးကြည့်တာကြည့်။တကိုးကြည့်တဲ့ပုဂ္ဂိုလ်ပဲပုဂ္ဂိုလ်တွေလည်းကြည့်တာ။အာနာရှိတဲ့ပုဂ္ဂိုလ်တွေကတကိုးကြည့်တာ။အာနာရှိတဲ့ပုဂ္ဂိုလ်တွေအားဒီမြာသွားမယ်ဆိုရင်ဟိုကတဲ့ပြုခြင်းရာသမတ်ကာပြီးသားပဲဒေမြန်နဲ့သွားချင်းသွားလို့မရဘူးလားရတယ်ရရင်နဲ့သွားရင်ရတယ်ကားနဲ့သွားချင်းလည်းရတယ်ကောင်းစားစီးချင်းလည်းရတယ်အစုပ်စီးချင်းလည်းရတယ်ကြိုက်သလိုရတယ်အဲ့ဒါတကိုးရှိတာပဲအဲ့တော့အဲ့ဒီတကိုးမှရင်ပျော်နေရင်အဲ့ဒါတရားရပါမလားမရဘူးအဲ့ဒါအာနာဟာတကိုးပါပဲတဲ့နော်ဒါခေခေဟောကြတွေရှင်းပြနေတွေ့ရပါတယ်တို့အာနာရှိတော့တကိုးရှိတာဘုန်းကြီးနဲ့တကိုးရှိသလိုတိုင်းကြီးအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေလည်းတကိုးရှိတာလောကီတကိုးနဲ့လောကုတ္တရာတကိုးလို့ခေါ်မှာပေါ့အဲအဲ့တကိုးဟာလည်းပဲတရားဓမ္မနဲ့ဆုံးဖြတ်ချက်ချကြည့်မယ်ဆိုရင်အပူပဲတဲ့ဘာမှအသေးပဲမရှိဘူးတဲ့ဘဝမလွတ်မြောက်သေးဘူးဒုက္ခရောက်ဦးမယ်အခုနေဘလောက်ပြပြဒုက္ခရောက်ဖို့ရောက်ဦးမယ်တော့တကိုးဘလောက်ကြီးကြီးဒုက္ခရောက်မလားမရောက်ဘူးလားရောက်ပါပါရောက်မယ်တဲ့ဘာဖြစ်လဲဆိုတော့ဒုက္ခလွတ်ကြောင်မှမဟုတ်ပဲကဲနံပါတ်၄ကျန်းကန်တဲ့ကျန်းကန်ဆိုတော့အာရဟန္တာငါးတွေသာပေဖို့ချနေကြသာပေဖို့ချအကျိုးဆရာတော်ကြီးတွေနှစ်ပေါင်း20 30 40 50အဲဒါ20လောက်အနေနဲ့အဲဒါ80လောက်ကြီးကိုဒါပြီးကျန်းကန်နေပို့ချာအားဒါနဲ့ပဲပြောနေကြအချိန်ကုန်နေကြအဲ့ဒီကျန်းစာတွေဟာလည်းပဲတရားဓမ္မရရည်အတွက်အနောက်ကျက်ပဲတဲ့သမှုရိယတစ္ဆာတဏှာလောဘသူစင်းတို့ကတော့စာရီတင်ပေးဘူးတဲ့စာတင်တဲ့ခါကျတော့ရက်ကိုပြက်မှာတိတ်ဆိုးရင်ညာတိတ်တယ်မှာငယ်ငယ်တုန်းကကိုစာတင်ရင်ခါတုန်းကတော့ဘုန်းကြီးဘယ်နေပိတ်မလဲပိတ်ပြီးသွားမယ့်ရက်ကိုမျှော်တယ်နော်သာတင်ရက်ကိုပိတ်ပြီးတော့ကထိန်နေကြွားပါလေကြွားသိပ်ကြော်တာဘုံကြီးသွားပါသေးပဲသူ့တော့ကိုစားကြတဲ့အခါကျတော့အဲ့လိုမဟုတ်တော့ပြက်မော်ကိုသိပ်ကြောက်အာရက်မပြက်အောင်ဒီနေ့ကနေစပြီးနောက်ဘယ်နေ့ပြီးဆိုအဲ့ဒီအပြီးပြီးတော့ကြောက်မပြက်လေကောင်းနေပဲသိပ်ခင်မှာမပြက်နိုင်လည်းမပြက်အောင်ဆိုပြီးတော့အဲ့လိုအဲ့ဒါတွေဟာလည်းပဲတကယ်တရားဓမ္မရရည်အတွက်ကြတော့ဖြစ်လေအနောက်ချက်နေပြီပဲအခုတင်တန်းနေဖွင့်နေတယ်ဒါနဲ့ခုပြောတဲ့ကျန်းကန်နေနဲ့အတူတူပဲဟိုတုန်းကသူကတော့နည်းနည်းကြည်မြတဲ့လူငယ်တွေပေါ့လာကြောက်သူကတပါးတည်းနေတာပဲတဲ့အေးစီတရားလုံးလုံးပါလားဒီကွာလို့တရားလုံးလုံးရင်ငါဒီလိုတင်တဲ့နေလည်းဖြစ်မှာမဟုတ်တော့ဘူးလို့ဘိုးကိစ္စဒီကိစ္စတွေလည်းမင်းတို့နဲ့တောင်စကားပြောခွင့်အချိန်ရှိမှာမဟုတ်တော့ဘူးပြောလဲပြောမှာမဟုတ်တော့ဘူးပြောလဲပြောချင်မှာမဟုတ်တော့ဘူးတဲ့အဲ့ဒါသူဘာမှမပြောတော့ဘူးအဲ့တော့ခုလိုလုံးနေခြင်းဟာ
တရားတွေနောက်ကျဖြစ်လားမဖြစ်ဘူးလားဖြစ်တယ်ပလိဘောဓပဲဒါဒါပေမဲ့ဘာလို့လုံးလဲဆိုရင်ယဟန်ကြီးကလုံးဖို့နှစ်ချက်ပဲရှိတယ်တရားလုံးလုံးရင်လုံးမလုံးရင်သာပေလုံးလုံးပါတဲ့အဲ့ဒီနှစ်ချက်တည်းကျန်တဲ့ကဏ္ဍမပါဘူးမပါတော့ဟိုဘက်လုံးမလုံးသေးရင်ဒီဘက်လုံးလုံးတယ်ဟိုဘက်လုံးလုံးရင်ဒီဘက်ကဟာတွေအဲ့ဒီချိန်ကျတော့လာမေးမနေနဲ့မေးလို့လည်းရမှာမဟုတ်တော့ရှိလည်းရှိမှာမဟုတ်တော့ပြောလည်းပြောမှာမဟုတ်တော့ဘူးတဲ့အဲ့လိုရှင်နေမျိုးရောက်သွားအောင်အဲ့ဒါကြောင့်မလို့သူတို့ကတော့သူတို့တွေ့ရခြင်းတွေ့ပြီးတော့တိုက်တွန်းတာပေါ့ဇင်းအေးသေးပဲလုံးပါလားတဲ့ဒါပေမဲ့အခုလို့ဇာပေပို့ချရင်ကနေတရားဓမ္မဆင်ခြင်နှလုံးသွင်းရင်လည်းပဲလောက်တာနဲ့အတူတူပဲလောဘလောဘမှန်ပြီးလို့လောဘကိုနည်းအောင်ကြိုးစားရင်တရားအထုတ်တာပဲတဲ့ဇာပေတက်တက်ကြီးပဲလုံးနေရင်သာတရားအထုတ်ရမရောက်တာပါတဲ့ဒါပေတက်တက်ကြီးပဲလုံးနေရင်ကျက်တူရေးစားတင်တယ်လို့ကာကြီးရေးကဆိုကျက်တူရေးလိုက်ဆုံနိုင်လားမဆုံနိုင်လားဆုံနိုင်ပါဘူးဆုံနိုင်တယ်အဲ့ဒါဆိုရင်တော့တရားအထုတ်တာမဟုတ်ဘူးတဲ့ဇန္ဓာတူတာပဲရှိတယ်ကာကြီးရေးကဆိုတော့ဆိုယုံနေမကောက်ဘူးကာကြီးရဲ့အဓိပ္ပာယ်ဟာဘလို့กว่าဆိုလို့ရှိရင်အဲ့ဒါကိုအာယုံပြုဆင်ခြင်နှလုံးသွင်းမဲ့ဆိုရင်သာချနေရင်လည်းပဲတရားထုတ်တာနဲ့တွေ့ပါတယ်တဲ့တဖြည်းဖြည်းနဲ့ဒီလုပ်ငန်းဒီဘက်ကိုပါသွားပြီးတော့ဘာတွေဖြစ်လာမလဲဆိုရင်ဒီဘက်ကဟာရရောင်ရဲနိုင်နေမှာရောင်ရဲပြီးတော့ကိုယ့်ဘက်တရားဓမ္မဘက်တဖြည်းဖြည်းတွေ့သွားမှာတဲ့ပြဉ္ညာနေရင်လာပြီးတော့အခုမိမိတို့လည်းသင်တန်းတက်တယ်မပြည့်စုံနေခင်ဒီလိုပဲလိုက်တက်နေမှာပြည့်စုံလာရင်ကြွပါအောင်ဆိုတာတော့ကြွပါတော့မလားမကြွတော့ပြီးသွားပြီတဲ့အတိပြည့်စုံသွားပြီဆိုရင်ရသွားတော့မှာတဲ့ဒါပေမဲ့မှန်ကန်တဲ့အတိဒီတရားဓမ္မလမ်းကြောင်းမှာလည်းပဲဒီကြရာတွေကအများကြီးပဲလို့ပြောခဲ့ပြီးဒီကြရာတွေအများကြီးမှာဒီလိုတရားနဲ့စက်ရှင်ပြီးတော့တရားအားထုတ်တဲ့ပုံစံမျိုးဖြစ်တဲ့အသည့်မျိုးမှာတရားအားထုတ်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့စာတင်တဲ့ပုံစံမျိုးနဲ့ဆိုရင်တော့သုံးနိုင်ပါ့မလားမသုံးနိုင်ဘူးအရှိကြီးညစွာဘုရားဟောခဲ့တဲ့ပိဋကသုံးပုံနိဂေ၅ရဓမ္မကနာပေါင်း7000လေးတော့အများကြီးတချို့ကအဲ့ဒါသိဝါဒနာပါတယ်အကုန်လိုက်တင်တယ်ဟိုတုန်းကဥစဉ်တစ်ပါးတွေ့ဘူးတဲ့အသက်80 80ကျော်လို့သုံးပါးသာလောက်တတ်တယ်သူကအင်္ဂလိပ်လိုတတ်တယ်တရုတ်လိုတတ်တယ်ကလားလိုတတ်တယ်တကယ်ကျွန်းကျွန်းတင်တင်တတ်တာကလားကလားတန်တိုင်းတွေ့တရုတ်တန်တိုင်းတွေ့အင်္ဂလိပ်လည်းအင်္ဂလိပ်တန်တိုင်းတွေ့အဲ့ဒီအသက်80လောက်မှသူပါတင်လဲဆိုတော့တင်းညို့တွေတင်တယ်တိုက်တင်နေတာဥစဉ်တို့ရန်ကုန်တင်တန်းသွားပြရင်ရန်ကုန်မှာကျွတ်အသက်ကြီးကြီးတွေသရာတွေတင်တယ်တင်းညို့တွေတင်တယ်ဒါရတော့ကြည့်တာသူတို့တင်ပေးတဲ့ပုဂ္ဂိုလ်ကလည်းရှိတော့သူကလည်းတင်ခြင်းဟိုကလည်းပဲအလုံးကြီးကန်ကြီးဆိုတော့ဒါတွေလိုက်လျှောက်တင်တကယ်ကြတော့အဲ့ဒါတွေတင်တာမဆုံးနိုင်ဘူးတဲ့မဆုံးနိုင်ရုံနဲ့မကဘူးအကျိုးရှိလားဆိုတော့လည်းပဲတရားဓမ္မလုံးလုံးရေးအတွက်အခုဘာဖြစ်နေလဲအနောက်ကျက်ဖြစ်ညိုးမရှိဘူးတဲ့အေးတင်နေတင်လိုက်ကြည့်တင်ကြည့်လိုက်ကြတော့ကြည့်ရမယ်တဲ့ကြည့်တင်ကြည့်လိုက်တာလေးတွေတော့ပြည့်စုံအောင်တော့လိုက်ကြည့်ရပြီးတော့အဲ့ဒီရဲ့သဘောတဘာဝအ내အဓိပ္ပာယ်ကိုပေါ်လွင်တဲ့သဘောတရားမျိုးနဲ့မြင်မယ်ဆိုရင်တော့မြင်နေရင်းနဲ့တရားထုတ်တာအတူတူပဲသင်လဲသင်တယ်တရားထုတ်တာလည်းတူတယ်တကယ်လို့သဘောပေါက်ဉာဏ်ရောက်ခဲ့ရင်သဘောပေါက်ဉာဏ်ရောက်မရောက်ခဲ့ရင်တော့ဘာသင်တာလဲသာသင်တာသာသင်တာဆိုရင်ဘယ်ဘက်ကိုပိတ်သွားလဲတရားဓမ္မအားထုတ်ရေးအတွက်ကိုပိတ်သာတက်လာတဲ့အခါကျတော့အခုရှိပါတယ်ဒီပိဋကရှိရင်ရှိမယ်ပိဋကသုံးပုံအောင်နေမကောက်ဉီးကယ်တွေပါထပ်အောင်တာတွေရှိတယ်အခုဝိဓုတွေရှင်းနေကြတယ်အာအင်္ဂုတ္တရဝိဓုကိုယ်ဘွယ်ရဆယ်ဘွယ်ရကြားတယ်မလားကြားပါပါကြားတယ်တင်တာအများကြီးရှိပြီအဲ့ဒီလိုပုံကိုယ်ကြီးရှိပါတယ်တဲ့အများကြီးဘုရားလက်ထက်ကလည်းရှိတယ်ပိဋကသုံးပုံဆောင်တဲ့ပုံကိုယ်ပိဋကသုံးပုံနဲ့မကဘူးဘိညာဉ်၆ပါးပါရသေးတယ်ဒါပေမဲ့ယဟန္တာလည်းမဟုတ်သောတာပန်တဂရကံအနာကံလည်းမဟုတ်ဘူးတဲ့ဘာဖြစ်လို့မဟုတ်လဲဆိုအဲ့ဒါတွေကပိတ်ထားတာမသိရဘူးလို့ပြောတာမဟုတ်ဘူးသင်ပြီးတော့သဘောတဘာဝအဓိပ္ပာယ်ပေါက်အောင်သင်တဲ့သဘောမျိုးနဲ့သင်ရင်အလွန်ကောင်းတယ်ဒါလည်းတင်တယ်တရားထုတ်ရလဲရောက်သလားမရောက်ဘူးလားရောက်ပါရောက်တယ်သဘာဝတော့သွားရင်အခုမဟုတ်ကြတော့ဘုရားကြီးဟောတဲ့တရားတွေကအဲ့တိုင်းပဲစာတင်တာပဲသူကဒါပေမဲ့သဘာဝဆိုက်အောင်သူကပြောတာလောဘဆိုလဲလောဘရဲ့အဖြစ်ကိုသူကြာကြာနာနာပြောပြဒါထဲမှာလောဘလောဘရှိတယ်လောဘလောဘရှိမျိုးရှိတယ်ခွဲတယ်ဒါဥစဉ်တို့ငယ်တဲ့ကဟိုကိုရင်ဘောက9နှစ်ရှိနေတဲ့အကုန်ထောင်းထောင်းညံ့ညက်ကြည့်နေတာဒါပေမဲ့အခုပြောတဲ့သမုဒိယသစ္စာတဏှာလောဘရဲ့စွန့်ရည်တတ္တိကိုယ်တဏှာမှာဘယ်လိုရှိလဲမသိဘူးမသိတဲ့အခါကျတော့မယောင်ရဲနိုင်တဲ့သဘောတရားအဲ့ဒါနေသမှုတံခံရတာပဲနောက်တစ်ချက်မူလအရင်းမြစ် तू မပြောက်ဘူး तू ရင်းမြစ်ဆိုတော့ तू ကနေပြီးသွားပြီးတော့ဖြစ်ချင်ရဖြစ်နောက်တစ်ခါပိမ့်ပိုက်တဲ့သဘောတရားကိုယ်ရှိတာလေးကိုငါဟာပဲဆိုပြီးတော့တဏှာလောဘရဲ့စွန့်ရည်တတ္တိကြောင့်ဒါလေးလာကြည့်ရင်မကြိုက်ခင်ဘူးမနစ်သက်ခင်ဘူး
နောက်ပလိဘောဓာအခုပြောတဲ့နောက်ချက်သမုဒယတ္တဇာတနာလောဘရှိရတော့ဒီနောက်ချက်တွေမဖယ်နိုင်မသိတဲ့အခါကျရင်အဲ့ဓာတွေအကုန်ဖိစီးမှုတန်ခါသိလာပြီဆိုရင်သီးသီးနောက်မှာတစ်ဖြည်းဖြည်းတစ်ရွေ့ရွေ့စွန့်ရင်သမုဒယတ္တဇာတနာလောဘသိမလားမသိဘူးလားသိတယ်သူ့သွင်းရင်တတိသိလို့တစ်ဖြည်းဖြည်းချင်းဖယ်ထုတ်လိုက်ရင်မရောရဲနိုင်တဲ့သဘောတရားဖြစ်လာရင်ဟာဒါလေးကပြည့်စုံနေမှာပဲရောင်ရဲလိုက်မှတရားသဖြင့်ရရင်ယူမယ်မတရားသဖြင့်မလုပ်တော့ဘူးတရားသဖြင့်ရောက်သွက်သူပေါ်လာတယ်ပေါ်လာရင်လက်ခံထားလိုက်မယ်ဆိုတဲ့သဘောလောက်ပဲရှိတော့လက်ခံထားပြီးတော့ကိုသုံးလို့အသုံးတဲ့တယ်သုံးမယ်သုံးလို့သုံးမတဲ့ဘူးတရားသဖြင့်ပေါ်ပေါက်လာအသုံးတဲ့တဲ့နေရာပို့လိုက်ကိုမင်းဝန်ဆရာတော်ဘုရားကြီးတို့ဘာတွေရှိပါလဲသူတို့ကိုလူလာတယ်အများကြီးပဲသူတို့ရေသက်ခတဲ့အခါမှာဦးဇင်းတို့ရှားတယ်သဗုဒ္ဓရာတ္တာတဏှာလောဘကိုဘယ်လိုပယ်လဲဆိုတော့မင်းကကြတော့ဆိုတော့ကြီးညိုကြတာတရားဓမ္မတွေကကြီးညိုတော့ဘာတွေလှူလဲဓမ္မပူဇာအတွက်သိနေချီလှူတယ်ကျောင်းတိုင်းအတွက်တော့ဝေယဝိဇ္ဇာကိုတခါလေးတစ်ကောင်းနှစ်ကောင်းတော့ပဲလှူတယ်ပုဂ္ဂိုလ်ကိုကြီးညိုတယ်တရားဓမ္မတွေသူရဲ့ပညာသီလသမာဓိပညာဂုံရည်သွေးကြီးညိုကြီးညိုတော့ဆရာတော်ကြီးအားသုံးသိန်းလှူပါကြီးကျောင်းအတွက်ကတော့9000တစ်ကောင်းတော့ပဲလှူလှူတော့ဆရာတော်ကရေသက်ချတော့ပြောင်းပြန်လှန်လိုက်ရရေသက်ချရင်းနဲ့ကိုပြောင်းပြန်လှန်လိုက်ရအဲ့ဒီသုံးသိန်းကြီးကျောင်းဝေယဝိဇ္ဇာသူ့အတွက်ကိုကမကောင်းတတ်လို့9000တောင်းအဲ9000တောင်းလည်းလူသုံးတာမဟုတ်တော့တနည်းရောက်သွားတယ်အဲ့ဒါဘာလောက်တာလဲဆိုတော့ခုနမရောင်ရဲနိုင်မှုပယ်တာဘာလို့ပယ်တာလဲမရောင်ရဲနိုင်မှုပယ်တာဆိုတော့ဘာလို့တတ်တာလဲသမုဒိယတစ္ဆာတဏှာလောဘကိုတတ်လက်မခံဘူးလားလက်ခံတယ်အဲ့ဒီကိုယ်ကြီးအကုန်လက်ခံလက်ခံပေမဲ့လူသုံးလားမသုံးဘူးခုနအများနဲ့အနည်းဆိုတော့အများကိုပယ်ပြီးတော့အနည်းကိုသူကအများတန်းကြုံတယ်ဦးဇင်းတို့ကျောင်းမှာဒီမင်းကြီးကြီးကနိဂာယမှာတနစ်သွားနေတော့တနစ်ခွဲတော့ကြာတယ်အဲ့မှာနေတော့ဆရာတော်ကနေ့စဉ်ဆုံးရည်စက်ကြတရားတွေလာဟောသူ့လူတာပဲအဲ့လိုလူတဲ့ခါကျရင်အဲ့ဒီပုံစံတိုင်းထိုးတာပဲဒါဟိုတုန်းကတော့ဘာညာရတော့တေချာမသိဘူးပေါ့ဒါဆိုဆရာတော်ကြီးနိဂာကြည့်ပြီးသူ့လည်းအခဲခတ်တာပေါ့သူ့အခြေအနေဘယ်လိုရှိလဲသူဘာလုပ်လဲနောက်ပိုင်းကျတော့တရားဓမ္မနဲ့ပြန်ချိန်ထိုးကြည့်တဲ့ခါကျတော့ဩဒါအခုပြောတဲ့မရောင်ရဲနိုင်မှုကိုအာယုခဏဆိုတဲ့မရောင်ရဲနိုင်မှုကိုသူကရောင်ရဲပြလိုက်တာမလိုအပ်ဘူးမလိုအပ်တဲ့အတွက်ကြောင့်မလိုအပ်သလိုအဲဒီလိုမလိုအပ်လို့လုံးပလိုက်တာရှိသလိုမလိုအပ်ဘဲနဲ့တဏှာလောဘရဲ့လက်ချက်ကြောင့်เนาะရသမျှယူတဲ့ပုဂ္ဂိုလ်တွေလည်းရှိတာပဲတဲ့မရှိဘူးလားရှိပါဗျာရှိတယ်အဲ့ဒါမြင်ရတော့လည်းပဲဘသူရဲ့လက်ချက်လို့သွားတွေ့တယ်သမုဒိယတစ္ဆာတဏှာလောဘတစ်ခုရှိတယ်နောက်တစ်ခုယူတယ်နှစ်ခုပြန်ယူသုံးလို့ရလားမရနှစ်ခုရှိတယ်သုံးခုရအောင်ယူတယ်ပြန်ယူသုံးလို့ရမရပါဘူးကျောင်းလျောင်းရှိတယ်ကျောင်းနှစ်ကျောင်းကျောင်းသုံးကျောင်းလက်ခံထားတယ်ရှိတယ်သာတိရှိတယ်နှစ်စီးသုံးစီးပြန်ယူစီးလို့ရလားမရပါဘူးမရဘူးကောင်းတာလေးပဲရွေးစီးတယ်မကောင်းတာကျတော့စွန့်နိုင်လားဆိုတော့လည်းမစွန့်နိုင်မကောင်းတာလည်းပြင်ပိုက်လားဘလူလက်ချက်လည်းသမုဒိယတစ္ဆာတဏှာလောဘမင်းကဒီဘီကကြာတော့ပြန်တော်ရာမူသွားတယ်ကိုယ်ပိုင်ကားမရှိလာလူတဲ့သူ့ကိုကြည်ညိုတဲ့တဖြည်းမြင်းညာတဖြည်းတွေဆိုတာဟိုမာသီကမြမမြမပထမအုပ်ဆုံးသိတာသူတို့အဲ့ဒီပုံကိုယ်တွေတူတယ်လက်မခံမယူဒါသူကဘာဟုတ်ပဲတာလဲသမုဒိယတစ္ဆာတဏှာလောဘကိုပယ်တာအဲ့ဒါအဲ့ဒီပုံကိုယ်တွေရှိပါတယ်တဲ့မဟုတ်ကြတော့ဗျာကြီးဟိုသူတဖြည်းကကာကောင်းသာကြီးတခါတဲ့ကာကောင်းသာကြီးနဲ့သူ့ကိုပထမအုပ်ဆုံးပြင်ချင်တာပေါ့ကာကြီးရောက်လာကြာတော့ဗျာကြွပါပါပြောလဲမင်းအတုပယူတယ်ကောင်းတာပဲကွာဘလောက်ပြောလိုက်လဲကွာသူသဘောပေါက်အောင်ဒါသဘောပေါက်ဉာဏ်ရောက်ဟိုကတော့အောက်တီအောက်တဲ့တော်တော်ခါးခက်တာပေါ့တရားမပြည့်သေးရင်တရားပြည့်တဲ့ပုဂ္ဂိုလ်ကတော့ဘာပြောပြောအမှန်ပြောတာဖြစ်သွားခန္ဓာကိုယ်ကြီးကအတုပလားသူပလားဆိုရင်အတုပမတင်နယ်ဘူးတဲ့ပါဠိလိုပြောတာအတုပဆိုတာမတင်နယ်တာမတင်နယ်တော့ဒါကြီးကိုကတင်နယ်လို့ထင်နေတာအခုဒီမတော်ကားကြီးပြီးတာမတင်နေတဲ့ခန္ဓာကိုယ်ကြီးပဲတင်စီနေတာအဲ့တော့ဒီကားကိုသူကပြောတယ်တရားသဘောရပဲပိုးဘကပုဂ္ဂိုလ်ဆောင်ကြွဆောင်ကြွဆောင်ကြွနောက်ကြွနောက်ကြွဖြစ်မှာဆိုလို့သူတပည့်ရင်တနာလို့သူကပြောတာနှိမ်ရင်လို့ပြောတာမဟုတ်တနာလို့ပိုးမှာဆောင်ကြွဆောင်ကြွဖြစ်ရင်မာနတွေဖြစ်လောဘတွေဖြစ်ဒေါသတွေဖြစ်ရင်အပယ်ငြင်းရောက်တော့မယ်ဒါကြောင့်မလို့မင်းအတုပယင်ကွာကောင်းလိုက်တာဆိုတော့ဘုရားထောင်လို့ရသေးလားမရတော့ဘူးအဲသူရဲ့တရားတွေလည်းနာထားတဲ့အတွက်ကြောင့်ထိုက်လျောက်လက်ခံလို့ရတယ်အဲ့လိုမှမနာထားရင်တော့ဒီလိုပြောရလားဆိုရင်တော့အဲ့ဒီကြာတော့နောက်တစ်ခါမှသွားပါလဲမဟုတ်တော့သွားပါတော့မလားမသွားတော့ဘိုးကတော့သူတို့အတွက်ကောင်းရမွန်ရကြည့်ပြောတာပဲเนาะကောင်းရမွန်ရကြည့်ပြောပေမဲ့
လက်ခံနိုင်တော့တဲ့နာမရှိတဲ့ပုဂ္ဂိုလ်ကြတော့အဲ့ဒါနောက်ဒီညာလို့မသွားတော့မသွားတော့ဘာဖြစ်လဲဆိုတော့တရားအတိမတို့တော့တရားအတိမတို့တော့တွတ်တူကြီးကြီးကြီးဓာရုကြီးကြီးအာနာကြီးကြီးနောက်ပညာတတ်တဒုက္ခရောက်တာပဲတဲ့အခုသမုဒယသစ္စာတဏလောဘရဲ့နောက်ဆုံးလက်ချက်ဒီဘာလဲလဲပလိဘောဓတာဟန့်တာတယ်ဟန့်တာတယ်ဟန့်တာချက်ဘုန်းကြီးတို့ကလည်းချက်ရှိလေ30ချက်အဲ့ဒီ30ချက်ကလူတွေမှလည်းပဲ30ချက်ပဲတဲ့လူတွေမှလည်းပဲ30ချက်ပဲအဲ့ဒီ30ချက်ကဘုန်းကြီးရာဟိုလူတွေအနေနဲ့ပြောင်းလိုက်ဘုန်းကြီးသုံးဆောင်တဲ့လူသုံးဆောင်ဘာမှမထူးဘုန်းကြီးကကြောင်းဆိုရင်လူကဘာဖြစ်လဲ30ချက်ဘုန်းကြီးကဒါရကဆိုရင်လူတွေကသားတွေသမီးတွေဟောဘုန်းကြီးကလတ်လာပါဆိုရင်လူတွေကပြည်ပြဥ္စာရှင်ကိုယတနာရရှိခြင်းပေါ့နောက်ဘုန်းကြီးကခကြီးဆိုလဲလူတွေကလည်းခကြီးကတော့တူပါတယ်ဒါကြတော့ယောဂဆိုးတို့ဘာလို့တူမယ်ဘုန်းကြီးကတကိုးဆိုရင်လူကအာနာနောက်တကဘုန်းကြီးကကျန်းကန်ဆိုရင်လူတွေကအခုလိုတင်နာမျိုးမျိုးတက်ခြင်းတင်ကြခြင်းပို့ချခြင်းကိုကိုယ်တိုင်နဲ့ကြီးပွားရေးစီးပွားရေးတင်နာနေအဲ့လိုပို့ချနေတာတွေဒါတွေကနောက်ချက်တွေကြီးပဲတဲ့မလုပ်အောင်လားတဲ့လုပ်လို့ရတယ်တဲ့ဘယ်ဆင့်ရောက်အောင်လုပ်ရမလဲဆိုရင်ပထမဦးဆုံးသောတာပန်ဆင့်တော့မိမိတို့ကြိုးစားပါတဲ့သောတာပန်ဆင့်ဟာအဋ္ဌဉာဏ်ရင့်ရအောင်ရတယ်အဋ္ဌဉာဏ်ရင့်ရင်ရတယ်အဲ့ဒါကိုမှနော်ပါရမီလို့ဘာလို့ပြောရင်လည်းပြောမယ်ဒါပေမဲ့အဋ္ဌဉာဏ်ရင့်ရင်ရပါရဲ့တဲ့အဋ္ဌဉာဏ်ရင့်တဲ့အခါမှာကြိုးစားအထောက်မှုတွေဖြစ်တယ်အဋ္ဌဉာဏ်အားလျော်စွာဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာဉာဏ်ရှိသလိုလှုပ်လှုပ်တာပဲဉာဏ်ရှိသလိုလှုပ်လှုပ်တော့ရမလားမရဘူးလားရတယ်တဲ့အဲ့ဒါပထမအဆုံးဉာဏ်ရှိဖို့ရည်ကြီးတယ်ဉာဏ်ရှိတဲ့ဆိုတာပရိစ္ဆသမုပ္ပါဒေသနာတော်ရပြောရင်အဝိဇ္ဇာနဲ့ဝိဇ္ဇာတိဝိဇ္ဇာဆိုတော့ပထမဦးဆုံးအခုလိုပြောသည့်ဟောတော်ကပြောခဲ့တာဤနဲ့ပြန်ဆက်ဆက်ကြည့်အနုဘောဓဉာဏ်ပရိဝေဓဉာဏ်အနုဘောဓဉာဏ်ဒီကပြောတာလေးနောက်ကလိုက်ပြီးခေါင်းတငိမ့်ငိမ့်နဲ့ပြီးတာပရိဝေဓကြတော့ကိုယ့်ကိုယ်တွေးတော်ကြံစားပြီးကိုယ့်ကိုယ်ထိုင်ကြည့်တယ်အားထုတ်ကြည့်တယ်ဟုတ်တယ်ဒီတရားတွေရှိရင်ဒုက္ခရောက်တာပဲဒေသကာကနနကိုယ်ထိုးရင်းဉာဏ်နဲ့ကိုယ်သိတယ်သိသွားရောပြောတာကိုနောက်ရောက်ခံလိုက်ပြီးတော့ကိုယ်တွေ့ကျင့်ကြံမိတိသွားတယ်အဲပရိဝေဓတိအဲဒီလိုသိလို့ရှိရင်ကိစ္စပြီးပြီတဲ့အခုညာလောအဖြစ်ဘာထက်ခဲရှိလဲဆိုတော့အနုဘောဓတိမှာခေါင်းညာမမှတ်နိုင်တော့ပြောတာတရားချက်လက်တွေအများကြီးမှတ်နိုင်လားမမှတ်နိုင်ပါဘူးဗျာအနုဘောဓတိတောင်ပြည့်စုံရဲ့လားပြည့်စုံပါဘူးဒီကပြောတာလေးတောင်နောက်ကလိုက်ပြီးတော့ရှင်းအောင်ဆက်ဆက်ပြီးတော့ပြည့်စုံအောင်မသိဘူးပရိဝေဓတိကြတော့ကိုမဝေးဝါးဘူးလားဝေးပါဗျာဝေးတယ်တော်မလို့အနုဘောဓတိနေရဘူးလို့သင်တန်းနေတဲ့မှတ်ထားမှတ်ပြီးတော့ပြန်ကြည့်ပြန်ကြောက်မေးပြောပြန်နားထောင်အဲ့ဒါဆိုရင်တဖြည်းဖြည်းအဋ္ဌဉာဏ်ရင့်အဋ္ဌဉာဏ်ရင့်လာရင်အနုဘောဓတိဒီကပြောတာလေးနောက်ကလိုက်ပြီးတဖြည်းဖြည်းသိလာရင်အနုဘောဓတိပြည့်သွားရင်ပရိဝေဓတိဆိုတာထိုးတွင်ပြီးတော့သိတာတွေပေါ်လာလိမ့်မယ်တဲ့တရွေ့ရွေ့နဲ့သွားတာပဲသိမှုဖြစ်ရဦးစီးရင်နောက်ကသိမှုဟာတဖြည်းဖြည်းလိုက်လာတာပဲမသိမှုဦးစီးရင်နောက်အသက်ဘယ်လောက်ကြီးကြီးသိပါမလားမသိပါဘူးမသိမှုပဲနောက်ကတောက်လျှောက်လိုက်ပါလားအဲ့ဒီတိုင်းပဲတဲ့လေကလေးတက်တယ်လို့ပဲလေကလေးတစ်ထက်တစ်ထက်တက်ပြီးရင်နောက်တစ်ထက်တစ်ထက်ချင်းတက်သွားတာပဲအဲ့ဒီသဘောပါပဲတဲ့အခုပြောပြပါပြီမိမိတို့တရားမရတာအဋ္ဌညာအနုဘောဓတိမပြည့်စုံအနုဘောဓတိပြည့်စုံဖို့ဆိုတာလည်းမမှတ်နိုင်တော့မမှတ်နိုင်တာဘာလို့မမှတ်နိုင်လဲဆိုခုနပြောတဲ့ဒဝိရိယသစ္စာတဏှာလောဘလည်းချက်ကြောင့်ဟန်တာချက်တွေအများမျိုးပေါ်ဟန်တာချက်အများမျိုးပေါ်တော့ရတဲ့ချက်မရတဲ့ချက်သိတဲ့ချက်မသိတဲ့ချက်ရတဲ့ချက်မရတဲ့ချက်နဲ့ဆိုတော့သုံးခန်းတိုင်ရလားမတိုင်ဘူးတဲ့အဲဒီတော့ဒီလက်ချက်ကိုသမုဒယသစ္စာတဏှာလောဘရဲ့လက်ချက်ကြောင့်တို့ဟာဒုက္ခတော်တွေကမလွတ်နိုင်ဘူးမလွတ်နိုင်တော့အခုတရားဓမ္မအတွက်သိဖို့တော့မှသူဟာဉာဏ်လေးလာတဲ့တာတော့မှအဟံတာလောက်ကြလားမလောက်လားလောက်တယ်ပြတဲ့လူတွေကိုပြောတာပြတဲ့လူတွေပြောတာတခါလေလူကများတခါလေနဲဝါတယ်နဲတာများတာဗရာဏမဟုတ်ပါဘူးဦးဇင်းတို့အနေနဲ့ကဟိုတင်နှန်းနေဖွင့်လာတာကြာပြီနော်တင်နှန်းဖွင့်လာတာကြာတော့နှလုံးသွင်းရလဲမှန်နေပြီလူများများနဲနဲဘာမှမဖြစ်တော့ဘူးနဲနဲလေးလဲဒေသာပြောလိုက်တာများများလဲပြောလိုက်တာပဲဒါပေမဲ့အဲ့ဒီလာတဲ့တဲ့ပုံကိုယ်တွေအတွက်ခုနပြောတဲ့အနောက်ချက်အဟံတာတွေကိုမြင်တာကိုသမုဒယသစ္စာတဏှာလောဘရဲ့လက်ချက်တဏှာလောဘလက်ချက်ကြောင့်သမုဒယသစ္စာကြောင့်ဘာသစ္စာဖြစ်လဲဒုက္ခသစ္စာဖြစ်သူတို့ဒုက္ခတွေကမထွက်နိုင်တော့ဘူးဒါလေးကိုရင်သိအောင်လို့ကြိုးစားပြီးတော့တိပိတိနောက်မှာတော့ကျန်တာတွေကြိုက်တော့လောက်ပါတဲ့တချို့ဆိုကြီးကြီးကျယ်ကျယ်တိုက်တွန်းထားတာတောင်ရှိပါတယ်ကဲဟုတ်ပါပြီသောတာပန်ဖြစ်ပါပြီယောက်ျားကြီးရှင်လည်းယူတယောက်ယူနှစ်ယောက်ယူသုံးယောက်ယူအမျိုးသားတွေကလည်းအိမ်ဆောင်ပြီးရှင်လို့ရှင်ကြိုက်တော့လောက်ယူပါတဲ့သဘောပြောတာပါဟိုဂိတ်ဆုံးကိုပြောလိုက်တာဂိတ်ဆုံးပြောလိုက်တာဟိုအဲ့လိုလိုက်ယူရမယ်ဆိုတဲ့သဘောတရားမျိုးပြောတာမဟုတ်ဘူးစကားကိုအလွန်ကျွံပြောချလိုက်တာနှစ်ယောက်ယူလည်းရသုံးယောက်ယူလည်းရပါဘာဖြစ်လို့လဲ
သိချသွားပြီတဲ့သူတို့တဏ္ဍာမှာအတိပြည့်စုံသွားပြီအတိဟာအနုဘောတော်ပြိဝေတော်အတိသွားတဲ့အတွက်ကြောင့်ဒုက္ခရောက်ကြောင်းကိုဒေတာတိသွားတော့အဲ့ဒီဒုက္ခရောက်ကြောင်းကိုပယ်ပြီးသွားတော့ပါအောင်ပြုလုပ်ပြီးသွားတော့ဘိုးဘမှာဒုက္ခအတွက်ကနေသွားပါပြီတဲ့နော်အဲ့ဒီဒုက္ခရောက်ကြောင်းဒေတာမတိသေးရင်ခုနကပြောခဲ့တဲ့နံပါတ်1အဆုံးမတနိုင်နဲ့မရောက်ရဲနိုင်ဘူးနံပါတ်2အရင်မြစ်တပွဲတဏမူလကလှဲ့နေတယ်အရင်မြစ်တပွဲနဲ့လက်ပတ်မှုကိုခံရခြင်းနံပါတ်3ဘာတယ်လဲသိမ့်ပိုက်ထွေးပိုက်ခြင်းသိမ့်ပိုက်ထွေးပိုက်တဲ့အတွက်ကြောင့်ထိုးထိုးရာဝတ္ထုတွေဟာမမြဲတဲ့သဘောတရားရှိလို့ထိုးရာဝတ္ထုအောင်းမြန်ပြည့်စည်ရတဲ့တစ်ပိုင်းနဲ့မိမိတို့လည်းပဲ၃လုံး၆ချာမယ်တဲ့စိတ်တုံးမိသူ၃လုံးမှုမိသူသွတ်သက်တာဒါပဲမိရင်မိတဲ့လူလောက်ကြမှာပဲတဲ့အလောက်ခံမှာပဲမမီလို့ချင်းရင်အလောက်မခံနံပါတ်၄ပြိဘောဓာအဟံတာတွေကြော်လွားနိုင်နေမယ်တဲ့အဲ့ဒါသမုဒိယတစ္ဆာတဏ္ဍာလောဘရဲ့ကျွမ်းရည်တတ္တိဒါကုန်ပြီလားဆိုတော့မကုန်ဘူးတဲ့ဒါဘယ်ကနေပြောလဲဆိုတော့သမုဒိယတစ္ဆာရဲ့တစ္ဆာနဲ့ဆက်ချောက်ချက်တွေကတစ္ဆာ၄ခုရှိတယ်တစ်ခုမှ၄ချက်စီဆိုတော့၄လေးလီဘလောက်ဖြစ်သွားလဲဆက်ချောက်ဆက်ချောက်ချက်တွေကသူ့ကိုပြောတာဓမ္မစကြပါဠိတော်မှာလာတဲ့တဏ္ဍလောဘရဲ့စွန့်ရင်တတ္တိသမုဒိယတစ္ဆာပဲအဲ့ဒါလည်းဘုသူတာပြည့်နည်းနည်းတော့နားထောင်ပေါ့တဏ္ဍလောဘရဲ့စွန့်ရင်တတ္တိကဘယ်လိုရှိလဲဆိုရင်ယာယံတဏ္ဍပေါဏဘဝိကာတဲ့ပါဠိထွက်လာယာယံတဏ္ဍဒီတဏ္ဍလောဘသမုဒိယတစ္ဆာပေါဏဘဝိကာတဲ့တစ်ခုပြီးတစ်ခုစုဆောင်နေတယ်ဟိုပြောတဲ့မယောင်ရဲနိုင်တာနဲ့အတူတူပဲဒါပေမဲ့ပါဠိလေးစကလုံးပြောင်းသွားတယ်ပါဠိစကလုံးပြောင်းသွားတယ်တစ်ခုပြီးတစ်ခုဒီတခုရတယ်ရတော့တော်တော်လေးကြတော့မကြိုက်တော့နောက်တခုလာခဲ့ဒီတခုရတယ်တော်တော်လေးကြမကြိုက်တော့နောက်တခုလာခဲ့အဲ့ဒီလိုဖန်ဖန်စုဆောင်တတ်တဲ့သဘောရှိတယ်ချုပ်တတ်တယ်ဆိုတဲ့သဘောလည်းသုံးတယ်ချုပ်တတ်တယ်ဆိုတော့တက်ချုပ်တဲ့လူတွေဟာဝတ်ထည်တခုနဲ့တခုချုပ်တဲ့အခါမှာတခုနဲ့တခုစက်သွားသလားမစက်သွားဘူးစက်သွားတယ်တစားပြီးတစားစက်တယ်စက်တော့ချင်းအဲ့ဒီလိုချုပ်တတ်တဲ့သဘောတရားဘောနာဘူးကြီးကလည်းဓမ္မလိုထုံးကတ်တတ်တယ်ဆိုတော့လည်းပဲသဘောတိပ္ပယ်ကမပေါ့ဘာတစ်ခုပြီးတစ်ခုရှားတယ်တစ်ခုပြီးတစ်ခုရှားပွေတဲ့စွန့်ရင်တတ္တိရှိတယ်တဲ့ဒီတစ်ခုရတယ်ရတယ်ဟုတ်တယ်ဟုတ်တယ်ရောပြောတယ်လို့လို့နဲ့အာဒါပြီးတဲ့အခါဒါညှိငွေသွားပြီးနောက်တစ်ခုလာခဲ့နောက်တစ်ခုလာခဲ့ဆိုပြီးတော့အခုကောင်းများစွာကိုရှားပွေတတ်တဲ့သဘောခေါဏပူဤကတဲ့ကလေးဘွားတုန်းကဒါလေးရရင်ပြောမယ်မတော်ကားလေးခေါ်ရုပ်လေးမတော်ကားလေးရတယ်တော့ကြတော့ပျော်သေးလားမပြောတော့ဘူးနောက်တစ်ခုလိုချင်တာပဲတနတ်ကလေးတနတ်ကလေးကနေအခုလာတဲ့တီဟာလေးလိုချင်တာပဲအခုလူကြီးတွေလည်းဒီတိုင်းပဲဒီကတိတာလေးရတယ်ဒါလေးရရတော်ပြီလားဆိုတော့နောက်ထပ်အစ်စ်ထပ်ပေါ်လာတယ်ဒီဟောင်းဖြောက်ပြီးနောက်အစ်စ်လိုချင်လာတာပဲအဲ့ဒါဘာရဲ့သဘောတရားလဲတဏှာလောဘပေါဏပုိကဟိုဘက်ကမယောင်ရဲနိုင်တဲ့သဘောတရားနဲ့ဒီဘက်ကတစ်ခုပြီးတစ်ခုစုဆောင်တဲ့သဘောတရားအတူတူပါပဲတဲ့လူလူဝိမဲ့ဓမ္မစက်ကြမှာတော့ပါဠိဘယ်လိုသုံးရလဲပေါဏပုိကတဲ့တခုပြီးတခုစုဆောင်တတ်တဲ့သဘောတရားရှိတယ်တဲ့နောက်တစ်ချက်ကြတော့သူကလာသေးတယ်ဒါယန္တနာဘောနဝိကနန္ဒီရာဂသဟကတာအခုစုဆောင်ထားတယ်ဘုသူပြုလေးတွေအများကြီးပဲကိုစီမရှိသလားမရှိဘူးလားရှိတယ်အဲ့ဒါလေးတွေကိုနန္ဒီရာဂသဟကတာတဲ့သဘောကြားစရာဖြစ်အောင်ရောင်လိုက်ဆိုထားတယ်ဒါလေးလည်းကြိုက်တယ်ကွာဟိုဟာလေးလည်းကြိုက်တယ်ဟိုဟာလေးလည်းကြိုက်တယ်ဟိုဟာလေးလည်းကြိုက်တယ်ဘယ်ဟာဘုံမှမပြည့်ချင်ဘူးဘူးကွန်ပလုံးကွန်အစုပ်လေးတောင်မှကြိုက်တယ်ဆိုပြီးတော့ကိုစုလာတာလေးတွေကိုမလုပ်တာလဲနေတဲ့ဆရာအနေနဲ့လိုက်ပြီးတော့အောင်ဆိုးထားတယ်။အဲခုသာသမီတွေရပါပြီ။တချို့လက်သာသမီတွေချောချောမောမောလေးရတာရှိတယ်။ချောချောမောမောမွေးတာတော့တရားတယောက်ပါ။ရုပ်စိုးပုံစိုးပန်းစိုးတွေမွေးတာများပါတယ်။ဟုတ်တယ်မလား။ပုံစိုးပန်းစိုးမွေးလည်းပဲမရှိဘူးလား။ဖြစ်တယ်။အများကြီးပဲလိုက်ကြည့်။ဒါပေမဲ့ကိုယ့်ကလေးကိုချောတယ်ပဲထင်တာ။ချောတယ်လို့မထင်ဘူးလား။ဖြစ်နေတာ။ဘာဖြစ်လို့ဖြစ်လဲဆိုခုနပြောတဲ့နန္ဒီရာဂသာကတာအောင်ဆိုးထားတယ်။တဏှာလောဘအောင်ဆိုးထားတယ်။အဲ့ဒီဖြစ်စရာလေးကအခုကြည့်ကြော်ညာတော့ဘေလူဝါတော့တော်တော်ဆိုးတာပဲသူ့မိရတော့သူ့သားလေးဘေလူဝါမဖြစ်ဘူးလားဖြစ်တယ်သူ့သားလာကြည့်မကန်းနိုင်ဘူးဘာလို့အယောင်ဆိုးထားတာဘလူဆိုးထားတာလဲတဏှာလောဘဆိုးထားတာရသမျှဟာကိုသူကအယောင်လိုက်ဆိုးတယ်ကိုစီမရှိတဲ့ဟာကြည့်ကိုစီမရှိကိုရထားတဲ့ပစ္စည်းတွေကုန်လိုက်ကြည့်အကုန်လုံးအယောင်ဆိုးထားတယ်နန္ဒီရာကသားကတာဒါလေးလဲဟာကြိုက်ရပဲဒါလေးလဲကောင်းတာပဲဟိုဟာလေးလဲကောင်းတာဟိုဟာလေးလဲကောင်းတာဟိုဟာကောင်းတာအကုန်ကောင်းတာကြီးပဲသူဆိုးထားတယ်တကယ်တော့နိုင်ရင်ကြည့်ရင်ခုနပြောတဲ့ဒီခုနပြောတဲ့ပုံစိုးပန်းစိုးတွေနဲ့စာရင်
တချို့ချောချောမောမောတွေမရှိဘူးလားရှိပါတယ်ရှိတယ်ဒါပေမဲ့အဲ့ဒါတွေကြတော့တဏှာလောဘကိုယ်နဲ့မဆိုင်ဘူးလို့မသိမ့်ပိုက်တဲ့အခါကျတော့ကိုယ့်ဘက်ကဘလောက်ချောချောကိုယ့်စီရပစ္စည်းလောက်မလောက်ဘူးထင်တာဟုတ်တယ်မလားကိုယ့်ပစ္စည်းလောက်မကောင်းဘူးပဲထင်တာမှန်တကယ်ကမဟုတ်ဘူးတဲ့လောကမှာတကယ်ကြည့်ရင်တော့ကိုယ့်ဘက်ကဒုနာသာသမီးကတော်တော်ချောချောလေးတွေရှိပေမဲ့နော်ပုံစိုးပန်းစိုးမွေးထားတယ်ကိုယ့်သာသမီးကိုယ့်သာသမီးပဲကိုယ်ကအယောင်ဆိုးတယ်ကိုယ့်ဘက်ကဘလောက်ချောချောရှိလားမဖြစ်ဘူးတဏှာလောဘရဲ့သဘောခုနကကိုရှာတဲ့ဟာကကိုအယောင်ဆိုးတယ်အဲ့ဒါကိုနန္ဒီရာကသဟကတာနန္ဒီရာကသဟကတာဆိုတော့ဒီဘုသူဖြစ်ယူလေးကတခုလေလားဆိုတော့မဟုတ်ဘူးတတရတတရဘိနန္ဒီနီတဲ့အဲ့ဒါမျိုးတွေအများကြီးလာခဲ့တဲ့အများကြီးလာခဲ့ဦးနဲ့ခုနလိုတစုံတရာကိုရှာတယ်ရှာပြီးတော့ယောင်ဆိုးတယ်အယောင်ဆိုးပြီးတော့ဒီတိုင်းလားဆိုတော့မဟုတ်ဘူးတတရတတရတို့ယောင်ဆိုးထားတဲ့အခါတွေအယောင်ဆိုးထားတဲ့နှစ်သက်စရာလို့သဘောကျစရာလို့ဖန်တီးထားတဲ့တဏှာလောဘဖန်တီးထားတဲ့အရာတွေမှာနှစ်သက်တယ်သူကသဘောကျစရာလို့ပြောရုံနဲ့မကဘူးသဘောကျကိုကျနေပါတယ်တဲ့အဲ့ဒါကြံကြည့်ကိုယ်စီမှာရှိတဲ့သာသမီမင်းမင်းဒီတို့ကျအကုန်ရှိတယ်အဲ့လိုရှိတော့အဲ့ဓာတွေအားလုံးကိုသိုးဒီဖြစ်စေကောင်းဒီဖြစ်စေကိုကဘာဖြစ်လဲအကုန်လုံးသဘောကျစရာလို့လည်းပဲအယောင်ဆိုးတယ်သဘောလည်းကျသလားမကျဘူးလားကြရဲအဲ့ဒါတဏှာလောဘရဲ့လက်ချက်ပဲเนาะဟိုမချစ်မချစ်မလားချစ်ရင်လာရည်တဲ့ကိုချစ်တဲ့ဟာကြတော့ကိုလာတယ်ထင်တာပဲတဲ့ဟုတ်တယ်မလားအဲ့ဒါပဲသာသမီကိုနဲ့ပတ်သက်တဲ့ညီမြစ်တွေချစ်တော့ရုပ်ဆိုးပေမဲ့လည်းဘာဖြစ်နေလဲလာတာပဲတဲ့အဲ့တော့ချစ်တဲ့ဆိုတာတဏှာလောဘသမုဒိယတစ္ဆာရဲ့လက်ချက်ပါတဲ့သမုဒိယတစ္ဆာတဏှာလောဘရဲ့လက်ချက်ကြတော့ချစ်လို့ချင်းရင်အကုန်လာအဲ့ဒါကိုပါဠိလိုပြောတော့နန္ဒီရာကသဟကတာတဲ့တတရတတရဘိနန္ဒီနေအကုန်လုံးလိုက်ပြီးတော့ခုနပြောတဲ့သဘာဝပါပဲအဲ့ဒါကိုမြတ်စွာဘုရားကပယ်ရမယ့်တရားတဲ့ခန္ဓာ၅ပါးဆိုတဲ့မျက်စိနားနှာခေါင်းကြကိုယ်စိတ်ကမပယ်ရမယ့်တရားတဲ့ပယ်လို့ရရဲ့လားမရဘူးအတိတ်ကံကြောင့်ဖြစ်ပေါ်လာတဲ့အခုဘဝဝိပါကဝဒုက္ခတစ္ဆာကြီးဒီဒုက္ခကသိုံမဲ့သိရမှာဒုက္ခမှန်သိဒုက္ခမှန်သိပြီးတော့အဲ့ဒီပေါ်မှာသမုဒိယတစ္ဆာတဏှာလောဘနဲ့အယောင်မဆိုးဘူးပဲရေးကြည့်ပါတယ်တဲ့အယောင်ဆိုးလိုက်လို့ရှိရင်ဒီပေါ်မှာဒုက္ခပျောက်ပြီးတော့နောက်ထပ်အဲ့ဒီဒုက္ခကြီးကိုလိုချင်နေဆိုရင်နောက်ထပ်ဒုက္ခတစ်ခုထပ်ရောက်မလားမရောက်ဘူးလားရောက်ပါပါဘုရားရောက်တယ်တဲ့အဲ့ဒီတော့ဒါအဆိုးအဆုံးတရားနှစ်ခုဝိဇာနဲ့တဏှာသမုဒိယတစ္ဆာရဲ့စွန့်ရည်တတိပနဲ့ချက်လေ၄ချက်၄ချက်တဲ့ဒါလေးတွေမှတ်ပြီးတော့ကိုယ့်ကိုယ်လည်းသဘောပေါက်အောင်ပြန်စဉ်းစားပါပြန်စဉ်းစားပြီးတော့အချင်းချင်းလည်းမေးကြမှန်းကြပြောကြပေါ့နော်ပရဏာလုံးဖြစ်တဲ့အခုလုံးတွေလုံးတော့မဲ့အခါမှာဒါတွေကမပြီးမဖြစ်သိရမှာခင်ဗျားရောအချိန်လေးပဲတော်တော်လင့်သွားပါပြီဗုဒ္ဓသာသနာစီရနေပြီ၃ချိန်ဖြင့်အဆုံးတတ်ကြရအောင်ဗုဒ္ဓသာသနာစီရနေကြတုဗုဒ္ဓသာသနာစီရနေကြတုဗုဒ္ဓသာသနာစီရနေကြတု